င်းချားခံရပြီးတော့ဗါရီရေးလဲဩဝါဒစာတွေရေးတယ်အဲဒီကနေ62 63ချားဘာဖြစ်သွားလဲတခန်းရသွားလဲအခုပြောမယ်ဟာအရေးကြီးတယ်ရေးထားသိချာရေးထား AD 63 death နော် death ဆိုတာဒါလေးကိုပြောတာနော်ဒီမှာကြည့်63ဒီလိုလေး63ဒီလိုလေးပြီးရင်60နဲ့ခွန်โอเค AD 63 death 60ခွန်နောက်ပိုင်းသည်ရေးပြီးမှပြန်ရှင်းပေးမယ်စတုထခီးစဉ်စတုထခီးစဉ်ဖြစ်သည်စတုထခီးစဉ်ဖြစ်သည်ရလားမိလားအရေးကြီးပြီဒီမှာနော်ရှင်ပေါလုသည် AD 60နှစ်60နှစ်ကြာတွင်ပထမအချိန်ရှင်ပေါလုသည် AD 60 တဲ့62ကြာတွင်ပထမအချိန်အခု60အပေါ်မှာငါတို့ရေးခဲ့ပြီလေ AD ရောမောက်ရောက်ပြီးတော့ AD 60နောက်ပိုင်းမှာဘာလို့ခံရလဲအချင်းချခံ60နဲ့62မှာပထမအချိန် AD 68တွင်ဒုတိယအချိန်အချင်းချခံရပြီ68 68ပထမချိန်အချင်းချခံရတယ်ထောက်နှစ်ခါကြတယ်သူကရောမထောက်နှစ်ခါကြတယ်60နဲ့62ကြားမှာပထမတစ်ခါကြတယ်68မှာဒုတိယချိန်ထောင်ကြတယ်စိုးတယ်ထင်တယ်နော်အေးအဲ့ဒါပဲဖောလူဟာစီးပွားရေးအတွက်ငွေချီတွေ့နားထောင်ပါနားထောင်ပါလောကီစီစဉ်ဥစ္စာပစ္စည်းတွေ့ကျော်စောကတိတွေ့ဟိုရာတွေ့ဒီရာတွေ့ထောင်ကြတာမဟုတ်ဘူးနာမတော်နဲ့အင်္ဂလီတရားတွေ့ပဲပါလို့တာလေထောင်ကြတယ်အာမင်အာမင်ပေါ်လူကဖတ်ရှိတယ်နော်သူကယောမဖတ်ရှိတယ်ကြိုက်တဲ့နေရာသွားလို့ရတယ်သူနော်ထဲတဲ့နေရာသွားလို့ရတယ်ဒါကြောင့်မလို့သူကနာမတော်ကြောင့်ပဲထောင်ကြတာโอเคဘာရေးထားလဲ AD 68တွင်ဒုတိယချိန်အချင်းချခံရပြီးထော်နှစ်တွင်ပင်သိဆုံးသွားခဲ့သည်အဲ့ဒီ68မှာသိဆုံးသွားတယ်ဘောလူကအေးဒါလေးကရေးကြည့်ပြီးအောက်မှာတပိုက်ခွဲတပိုက်ခွဲပထမအချိန်အချင်းခံရစဉ်တွင်အဲ့ဒါကျမ်းစာဓမ္မတိကျမ်းကိုမင်းတို့ဩဝါဒစာတွေကိုဖတ်ရင်လွယ်လွယ်ကူကူနားလည်မယ်ဒါဒီเจ้าอ่ะဒီအပိုက်ကလေးอ่ะအနှစ်ချုပ်ပဲเนาะပထမအချိန်အချင်းခံရစဉ်တွင်ဩဝါဒစာဆောင်၄ဆောင်ရေးသားခဲ့ပြီဩဝါဒစာဆောင်၄ဆောင်ရေးသားခဲ့ပြီထောင်ထဲမှာဩဝါဒစာများ။အဲ့ဒါပြိရှာလို့လည်းနည်းနည်းရေးမယ်နော်။ P R I S O N prison epistle ထောင်ထဲမှာဩဝါဒစာများဟုခေါ်ဆိုသည် prison epistle နော် prison prison ဆိုထောင်ပြောတာရလားဟယ်လိုဘယ်တော့ဆောင်ရေးတယ်လဲ၎င်းတို့မှာအဖက်အဖက်ဖိလိပ္ပိကောလောသဲနဲ့
ဖိလေမုံဩဝါဒစာတို့ဖြစ်ကြသည်အေဖဲဖိလိပ္ပိကိုလောသဲနှင့်ဖိလေမုံဩဝါဒစာတို့ဖြစ်ကြသည်ရှင်ပေါလုရေးသားခဲ့သောဩဝါဒစာဆောင်စုစုပေါင်း73ဆောင်ရှိ၍ရှင်ပေါလုရေးသားခဲ့သောဩဝါဒစာဆောင်စုစုပေါင်း73ဆောင်ရှိ၍နောက်ဆုံးရေးသားခဲ့သောစာဆောင်မှာ73ဆောင်ထဲမှာနောက်ဆုံးရေးတာနောက်ဆုံးရေးသားခဲ့သောစာဆောင်မှာတိမောသေဩဝါဒဒုတိယအဆောင်ဖြစ်သည်တိမောသေဩဝါဒဒုတိယအဆောင်ဖြစ်သည်ရလား၎င်းစာကိုအေဒီ68၎င်းစာကို AD 68ဘာဖြစ်လဲ68မှာဟမ်အသေးမလို့လို့သွားရေးမှာလဲဒုတိယချိန်ထောင်ကြတယ် AD 68ဒုတိယအချိန်အချင်းခံရစဉ်ရေးသားခဲ့ခြင်းဖြစ်သည်ဒုတိယအချိန်အချင်းခံရစဉ်ရေးသားခဲ့ခြင်းဖြစ်သည်ဒါဆိုရင်73ဆောင်ရေးတယ်ဘယ်နှဆောင်ရေးလဲအားလုံးပထမချိန်အချင်းကြတော့ဘယ်နှဆောင်ရေးလဲဒါဆိုရင်ဒုတိယချိန်အချင်းကြတဲ့အခါမှာဘယ်နှဆောင်ရေးလဲ9ဆောင်ရေးတယ်နော်အဲ့မှာနောက်ဆုံးရေးတဲ့ဩဝါဒစာဆောင်ကဘာလဲတိမောသေဩဝါဒစာဒုတိယအဆောင်ဖြစ်တယ်တိမောသေဟာအဲ့ဒီပေါလုလမ်းမှာတော့ तू ကသွားတယ်နော် तू ကဘယ်မှာရောက်နေလဲဆိုတော့အာရှိမှာပဲနော်အာရှိပြည်မှာရောက်နေတာရောက်ပြီးမှအသင်းတော်တွေကိုသူကြည့်ရှုနေတယ်သင်ယုတ်တွေကိုခန့်ထားတယ်အဲ့ဒီနော်ဟိုလက်ထောက်ပုံစံမျိုးပေါ့တမန်တော်လက်ထောက်ပုံစံမျိုးသူလုပ်နေတယ်အဲ့တော့တိမောသေဆိုဒုတိယဆောင်အခန်းကြီး၄အခန်းငယ်၉၉၀ကျူစားလို့အကြောင်းမူကားဒေမသည်ယခုဘဝကိုနှစ်သက်သောစိတ်ရှိသည်နှင့်ငါကိုဆွံ့ပြေ၍တသလုံးနေမျိုးသို့သွားပြီကရကေသည်ဂလာတိပြည်သို့၎င်းတိတုသည်ဒါလမာတိပြည်သို့၎င်းသွားပြီလူကတယောက်တည်းသာငါထံမှာရှိမာကုကိုသင်နေသူခေါ်ခဲ့လောသူသည်ဓမ္မဆရာမှုကိုပြုရမှာငါအချို့ရှိတုခိုက်ကိုလည်းအိဖက်မျိုးသို့ငါဆေလွတ်ပြီတရောမြို့တွင်ကာပုလက်၌ငါထားခဲ့သောဝတ်လုံကို၎င်းစာဆောင်ကို၎င်းအထူးသဖြင့်သရေစာကို၎င်းတင်တည်လာခဲ့သောအခါယူခဲ့လောအဲ့မှာပေါလုစီကိုတိမောသေဟာဒီစာရပြီးတော့ခါမှာသွားပါတယ်ယောမောင်ဒါပေမဲ့ပေါလုသိဆုံးတဲ့အခါမှာတိမောသေဟာသူနဲ့တူရှိနေတယ်မရှိနေတယ်ဆိုတာကိုတမိုင်းချောင်းနောက်ခံ background ကျန်းစာပညာရှင်တွေကမသိကြဘူးဖြစ်တယ်အဲ့တော့ तू ကပေါလုမသိခင်မှာအချိန်မီရောက်တယ်မရောက်ဘူးဆိုတာမသိကြဘူးပြောချင်တာအဲ့ဒါမဟုတ်ဘူးเนาะအဲ့ဒါတော့တမိုင်းချောင်းဘောဖြစ်ပြပေါ့တိမောသေဟာပေါလုရဲ့ဝိညာဉ်ရေးရာတာစစ်နော်ငါတာစစ်လို့ပြောတာနော်သူတာချစ်တယ်တိမောသေဟာတကယ်တော့ကဗျာနော်သူ့အဖွာဟေရတအမျိုးခရစ်အမျိုးသမီးအဖွာအာလောဤရဲ့နော်အဖွာလောဤရဲ့စုံစုံမှချင်းလောဤရဲ့ဖခင်ကိုတာချစ်ညိုတာကန်ဆိုင်တာနော်ဖခင်တရားခွင့်မှာတာမွေးပြောတယ်နောက်ကဘတော်လဲကြွယ်ဝတယ်အဲ့ဒီအဖွာသူ့ငယ်စဉ်တည်းကသင်ပေးတာတိမောသေဟာငယ်ငယ်လေးကစမ်းစာကျွမ်းတယ်တိမောသေရနော်ဖခင်တရားနဲ့နေတယ်ဘာလို့အဖွာလောဤရာတင်ပေးတာလို့
ဆိုတော့အဲ့ဒီလောကြီးကတုန်တဲ့မှုအောင်မှနေခဲ့ပြီးတော့မှပေါလုနဲ့တွေ့ပြောင်းလဲပြောင်းလာပြီးပေါလုအလွန်အမတန်မှစိတ်ချလက်ချယုံကြည်အားကိုးရတဲ့ပေါလုရဲ့ဝိညာဉ်ရဲ့သားဆစ်ဖြစ်တယ်။ဒါမှတမန်တော်ရှင်ပေါလုဟာအေဒီ68ရောမမှာဒုတိယအကြိမ်ကျင်းခံရပြီးတော့တေခဏီအချိန်မှာအသေးသက်ကခဏီအချိန်မှာတိမောသေဩဇာဒုတိယဆောင်ရေးပြီးတော့လှမ်းပို့လိုက်တယ်။တိမောသေကဒီစာကိုရတယ်။ရပြီးသူကပေါလုစီကိုသွားဖို့အတွက်ခီးစဉ်ရှာချန်နဲ့သူမာခဲ့တဲ့လူတွေနဲ့ပစ္စည်းတွေသေပေါလုစီမှာဟိုပါလေသေအင်ဂျီတစ်ခုရှိတယ်နော်လက်သက်ချန်ကတစ်ခုဘယ်တော့ရှာမှန်းသိကွာနော်တော်တော်ကောင်းပါမယ်လမ်းတော်ပါလေဆိုတော့ပေါလုကလည်းသူ့မှာပိုက်ဆိုင်တာအဲ့ဒါတခုတော့တန်ဖိုးတရှိတခုခုရှိတယ်တိုင်းတခုပဲတင်တယ်လမ်းမှာလမ်းတော်မှာနောက်ဆိုတော့အဲ့ဒါယူခဲ့ပါတဲ့သေစာသူရေးတဲ့သေစာကိုလည်းယူခဲ့ပါလို့ပြောတယ်ဒါပေမဲ့တမန်တော်ရှင်ပေါလုဟာယောမမြို့မှာ68နောက်ဆုံးအသေးခံသွားတဲ့အသေးတက်ချင်းခံရတဲ့အချိန်မှာသူ့ရဲ့ဝိညာဉ်ရသားစစ်ဖြစ်တဲ့တိမောသေကသူနဲ့တူရှိနေတယ်မရှိနေတယ်ဆိုတာကိုနောက်ခံ background ကျမ်းစာတမိုင်းပညာရှင်တွေကတိတိကျကျမပြောနိုင်ဘူးเนาะမပြောနိုင်ဘူးဆိုတော့ဒါမသေးကြဘူးမရအောင်ရှိတယ်မရှိဘူးဆိုတာပြောချင်တာကပေါလုဟာနောက်ဆုံးအချိန်ထိအောင်သူအာကိုမျောလင်းယုံကြည်စိတ်ချရပါတယ်ဆိုတော့လူနဲ့ဆိုင်နေရတာသူနာမှာမရှိသူကဘယ်သူနဲ့ပဲတောက်လျှောက်သက်ရှင်ခဲ့ရလဲသခင်ဖျားနဲ့ပဲပေါလုအရာအားလုံးကိုဖျားကချွတ်ပေးပြီးတော့ဖျားကိုပဲရခိုင်တော့မြေလုံးလုံးလျားလျားမိခိုးအမိပြုမိဖွဲဖျားနဲ့ပဲသွာလာစေဖို့အတွက်ဖျားကပေါလုရဲ့အသက်တာထဲမှာအားလုံးကိုမလုပ်လဲချွတ်ပေးတယ်ချွတ်ပေးတယ်ချွတ်ပေးလူတွေဆိုရင်လဲသူ့ကိုသူ23နှစ်လုံးလုံးအမှုဆောင်ခဲ့တဲ့23နှစ်လုံးလုံးပြုစုခဲ့တဲ့လူအများစုပါသူ့ရဲ့နောက်ဆုံးချိန်မှာတော့ဘာလုပ်ကုန်ပြီလဲမရှိတော့ဘူးအားလုံးသွားပြီဒီမဒီမှာသူကောင်းလေးပြည့်စုံပေးခဲ့တာတကယ်ဆိုရင်တော့စည်ရဲ့နွန်းနွန်းပါပါနေပြီးတော့ပြည့်စုံပြောထောင်ခဲ့ပြီးတော့မှတကယ်ဟိုအစွမ်းစားရှိတဲ့လူတယောက်ဖြစ်လာတယ်။ဒါပေမဲ့ဒီမှာစီးပွားရေးလုပ်ပြီးတော့မှလောကရဲ့တက်မဲ့ချင်းကိုပဲလိုက်ပြီးတော့မှပေါလုစီမှာလန်ခွဲသွားတယ်။ကျန်တဲ့လူတွေကသူ့နေရာနဲ့သူအတကအတကအတီးတီးသွားကုန်ကြတယ်။ပေါလုရဲ့နောက်ဆုံးချိန်မှာပေါလုနားမှာအေဒီ50ဒုတိယအချိန်အင်္ဂလိပ်ခီးစင်မှာပြောင်းလဲခဲ့လေရှင်လူကတယောက်တည်းပဲသူနဲ့မလုပ်တော့လဲရှိတော့တယ်။ဒီမောတရားမှာကုတို့ဘာတို့ကိုခေါ်ပြီးသွားတဲ့ခီးစင်ကအဲ့ဒီကိုရောက်တယ်မရောက်တယ်ဆိုတာမသေးကြဘူးဆိုတာတွေ့ရတယ်။ဤကောင်မတော်များခင်ဗျာ။ပေါလုဟာအေဒီ35မှာပြောင်းလဲတယ်။အေဒီ45မှာသာသနာပြုဖြစ်စတင်ပြီးတော့အစာပြုတယ်။အန်တီယုတ်မှာတစ်နှစ်နေပြီးတော့เนาะစတင်စာပြုတယ်။10နှစ်ကြာမှသူဟာသာသနာပြုဆရာတယောက်ဖြစ်ဖြစ်ခဲ့ရတာဖြစ်တယ်။သို့တော့ကနဦးကလေးကသူ့ရဲ့တသက်ခံချက်ကိုသခင်ဖျားကယေရှုကအာနနိကိုပြောတဲ့စကားအရာကိုသူ့ကိုဖျားကအမိဝမ်းကလေးကဘာလို့ပြီးသားလဲ။ရွေးပြီးသားဖြစ်တယ်။တလောက်ဒီဘိသိက်ကျေးဇူးနဲ့ပြည့်စုံတဲ့ဒီလူဟာသူ့ဘဝတက်တာတလျှောက်လုံးကိုခက်ခက်ခဲခဲပင်ပင်ပန်းပန်းနဲ့ပဲစူးစမ်းတိဆောက်ပြီးတော့မှသခင်ဖျားအမှုတော်အတွဲရက်တည်ခဲ့တာဖြစ်တယ်။အာမင်။အာမင်။အမှုတော်ဆောင်ဖြစ်ပြီးတော့ချမ်းသာဖို့အတွက်စိတ်ကူးယဉ်မနေနဲ့။ဒါဆိုရင်တရားမဟုတ်မှန်တဲ့ဟာတွေရှောက်လို့တော့မှဟုတ်လားမဟုတ်လား။ငွေရဖို့လမ်းတွေပဲဘာလို့တော့မှလဲရှောက်လို့တော့မှအနေအစားချောင်မဲ့လမ်းတွေပဲတရားရှောက်ပြီးတော့မှရှောက်ဖွေတော့မှပေါ်လူဟာဒီလိုမနေခဲ့ဘူးဆယ်နှစ်လုံးလုံးသူပြင်ဆင်ခဲ့တယ်အာရဗီအာရေဗျတိုက်ခဏရဲကိုသွားပြီးတော့မှဖျားနဲ့အချိန်ယူခဲ့တယ်ခုနှစ်လုံးတာရှုမြုပ်မှဆွေမရှိမျိုးမရှိငွေမရှိသူများရဲ့အစွန်ပဲခံတဲ့သူရက်တီခဲ့တယ်တရင်တန်တန်နဲ့ကြားဟန်တူပါတယ်ဘာတဘာကအန်တီယုတ်သိန်းဦးကြီးကဒါကြောင့်မလို့သွားပြန်ခေါ်ခဲ့တယ်ရှာလာခဲ့တယ်ရောက်တယ်တောက်လျှောက်ခီးစင်နေတယ်မှာ66မှာထောင်တစ်ခါကြတယ်68မှာထောင်တစ်ခါကြတယ်ဒါပေမဲ့ခီးစဉ်အားလုံးနဲ့မှာမကြာခဏအချင်းချချင်းအချုပ်ချချင်းခံခဲ့ရတယ်တန်ချက်40မှာတစ်ခုရုပ်39ချက်5ချက်ရိုက်ခံရတယ်ယူဒာလူတွေရဲ့လက်ထက်မှာကြိမ်လုံးနဲ့3ချက်ရိုက်ခံရတယ်အချမ်းအေးခံရတော့ဘေးအစာရှောင်တာမဟုတ်ဘူးနော်အစာရှောင်တာမဟုတ်ဘူးအစာငတ်တော့ဘေးစားစရာကိုမရှိလို့နောက်ဆုံးတော့အေဖက်မြို့မှာဘာလို့လဲဆိုရင်အသင်းတော်ထောင်ပြီးတော့မှသူနဲ့အတူနေတဲ့လူတွေတဲ့သူတဲရှင်ချုပ်ရတယ်။သူကတဲရှင်ချုပ်တယ်တဲရှင်ဆိုတာကန်နရမှာသူကကက်မနေပါတယ်ငါသွားရမလားငါတို့ဟိုအခုကတော့ ready made လေးတွေရှိတယ်လေ။ဂိုင်းလေးတွေဟိုလုပ်ပြီးတော့နော်အဲ့ဒီတဲရှင်အမိုးသူတို့ခေတုံးကတော့မဟုတ်ဘူးတိုင်လေးတွေထောင်ပြီးတော့မှကြုံတဲ့နေရာမှာကန်နရထဲမှာတဲရှင်အဲ့ဒီကြိုးတွေပါတွေစိုင်းနေအဲ့ဒီကအဲ့ချုပ်တတ်တယ်သူကအဲ့တဲရှင်ချုပ်ပြီးတော့ဤလက်များတို့ဒီငါနဲ့ငါရဲ့အဖော်တွေအတွက်လှုပ်ကြွေးပြုစုခဲ့ပြီလို့သူပြောတယ်။ကျမ်းစာတစ်ပိုဒ်မှာပြန်ရမှန်ပါလေပေါ်လူဟာတရှင်တော်ဝိညာဉ်နဲ့ဗိသိက်နဲ့ပြေးပါတယ်အမေဝမ်းတဲ့ဂရေကသူ့ကိုခွဲခံတတ်မှတ်ထားတာဖြစ်ပါတယ်တပါးမျိုးသားတွေအတွက်ဖျားတီးတန့်ခေါ်ထားတဲ့တမန်တော်ဖြစ်ပါတယ်အသင်းတော်ပေါင်း40ကျော်နဲ့
ဩဝါဒစာပေါင်း13စာရေးခဲ့တယ်တီထောင်ခဲ့တယ်အသင်းတော်ပေါင်း40ကျော်တီထောင်တာနော်ပေါလုကသာသနာပြုခီးစဉ်မှာဩဝါဒပေါင်း13စာရေးခဲ့တဲ့ရေးချွတ်ချွတ်တဖျားသုံးပြုခြင်းခံရတဲ့ပုံကိုဖြစ်ပါတယ်ဒါပေမဲ့သူ့ဘဝတက်တာတလျှောက်လုံးဟာရသမြန်နဲ့ပဲရောက်ရဲပြီးတော့သခင်ဘုရားရဲ့နာမနဲ့အင်္ဂလီတရားတွေဆင်းရဲပင်ပန်းခံပြီးတော့သူဟာအသက်ရှင်ခဲ့တယ်ဟာလေလုယာဟာလေလုယာဒီနေ့ကမ္ဘာမှာအောင်မြင်နေတဲ့ဆရာကြီးဆရာကြီးတွေရှိတယ်အောင်မြင်ဖို့ကြိုးစားနေတဲ့လူတွေလည်းရှိတယ်အောင်မြင်မှုလမ်းကြောင်းထဲမှာအကြီးအကျယ်ကုတ်ဖဲ့ပြီးတော့မှတွေ့ကက်နေတယ်လဲရှိတယ်ကျွန်တော်မမိုးဝေးပါဘူးအပြစ်မပြောပါဘူးမကုတ်မပုတ်ခတ်ပါဘူးဘုရားသခင်သူ့အနေနဲ့သူထားတဲ့လမ်းကြောင်းတွေဖြစ်ပါလိမ့်မယ်သို့တော်ညာလဲဒီလောကစည်းစိမ်ဥစ္စာပစ္စည်းဟာတကယ်တမ်းစစ်မှန်တဲ့ဘုရားသခင်လူတွေနဲ့ထိုက်တန်ခြင်းမရှိပါဘူးဘာလို့လဲသူတို့ရဲ့အတ္တဟာတာရွေ့မြင့်မားနေသောကြောင့်ဖြစ်တယ်ဟာလေလုယာဟာလေလုယာတပည့်တော်အတ္တဟာတက်မဲ့ဖို့ဘာမှမရှိဘူးအာမင်အစားတော့လက်တက်မဲ့ဖို့မဟုတ်ဘူး။ငွေကြေးလက်တက်မဲ့မဟုတ်ဘူး။လောကစည်းစိမ်ဥစ္စာပစ္စည်းလက်တက်မဲ့ဖို့မဟုတ်ဘူး။ဘုရားသခင်ပြင်ဆင်သူ့အနေနဲ့သူဖြစ်လာလိမ့်မယ်နော်။သူ့အတူအလိုလိုနေနေဖြစ်လာမှာ။ဆိုတော့ရှင်ဘောလူဒီ85ခုသူဤအသက်ဒီမှာဒီဆရာကြီးကပြောထားတာအသက်30ရွယ်တင်ပြောင်းလဲခဲ့သည်သူပြောင်းလဲပြီးဆယ်နှစ်လုံးဘဝကိုခက်ခက်ခဲခဲဖြတ်သန်းခဲ့ရသည်အထီးကျန်စွာနေခဲ့ရသည်အန်တီယုတ်အသင်းတော်၌လက်ထောက်သင်းယုတ်ဖြစ်အမှုတော်ဆောင်ချိန်တွင်ရှင်ဘောလူအသက်40ရှိပြီဖြစ်သည်ယနေ့တည်းကျွန်တော်တို့အသက်20ရွယ်သင်းယုတ်ဆရာဖြစ်သူများဘောလူကဲ့သို့ရင့်ကျက်တော်သူဖြစ်ရန်နှုတ်ကပတ်တော်ကိုများစွာခံယူဖို့အတွက်လိုအပ်တယ်တဲ့ဒီထဲမှာအသက်40လက်ထောက်မှာအသက်40ဘုရားလည်းပါနေနေလဲအဲ့ဒါဆိုငါးနှစ်လောက်တော့ short တန်းတူတယ်ခလာဒါကနောက်တာပါနော်အသက်40မရှိဘူးလားမရှိကြသေးဘူးလားဟာအောင်စရာပဲဟာမဘယ်သူလဲဟာမအမဘယ်လောက်ရှိလဲအသက်45ဟုတ်လားအော်မထင်ရဘူးနော်35လောက်ပဲထင်ရတယ်ဟုတ်လား10နှစ်လောက်ငယ်တယ်ဟောပြောတယ်ဟောမဟုတ်ရရှိလားဟုတ်တယ်ဆိုတော့ तू อ่ะပေါ်လူอ่ะအသက်40မှာသင်းယုတ်ဖြစ်တာเนาะသင်းယုတ်တောင်မှာလက်ထောက်သင်းယုတ်ပဲဖြစ်တာကျွန်တော်ငယ်ငယ်ရွယ်နဲ့အခုနှုတ်ကပတ်တော်ခံယူရတယ်ဖះကိုသိရတယ်ကောင်းပါတယ်ဘာဖြစ်ကောင်းပါတယ်ဒါပေမဲ့အသက်တာရင့်ကျက်ဖို့အတွက်အများကြီးဝိညာဉ်တော်နဲ့နှိမ့်တော်ပြီးတိဆောက်ဖို့အတွက်လိုအပ်တယ်အာမင်သင်းတို့အခုသင်နဲ့လာတက်နေတယ်အချိန်များစွာအချိန်ယူပြီးတော့ဖះနဲ့ဆူတောင်းနေတာကောင်းပါတယ်ကျွန်တော်ဂုဏ်ပြုပါတယ်ဝမ်းမြောက်ပါတယ်နောက်ဘာတော်တွေတင်းတို့ဖတ်ရှုတယ်ကောင်းပါတယ်ကျမ်းစာတွေအလွတ်ချက်နေတယ်ကောင်းပါတယ်ဒါပေမဲ့အတွင်းစိတ်သဘောထားတက်တာဟာလုံးလုံးပြောင်းလဲဖို့လိုတယ်အာမင်အာမင်လောကီစီစဉ်ဥစ္စာပစ္စည်းရဖို့ပဲတောင်းမနေနဲ့ဖခင်သခင်ကျွန်တော်ရဲ့စိတ်နှလုံးကျမရဲ့စိတ်နှလုံးကိုကိုရောအကြံစီအလိုတော်တိုင်းဖြစ်ရန်လုံးဝအောက်တုံတန့်ရှင်းစင့်ချက်စေပါလို့ဖခင်ကိုအလုတ်လုတ်ခိုင်းဖို့အတွက်အနံဖို့အတွက်လိုအပ်တယ်အာမင်တကယ်တော့လော့ကီရထောင်လွှားစော်ခန်းချင်းနေရအချင်းကြီးပဲဖျားသခင်ကောင်းမြတ်ဘဝနဲ့ကြည့်ပြီးတော့မလုပ်နိုင်ရလေဒီကံကွာလုံးလိုက်သေးတယ်တလောက်လေးနဲ့မြန်ဆိုပြီးတော့ပြုံးရယ်တယ်လို့ပြောတယ်နော်ဖျားသခင်ကောင်းမြတ်ဘဝကြည့်ပြုံးရယ်တော်မူတဲ့ဆန္ဒချမှာတစ်ချက်ပါတယ်နော်လော့ကီစီစဉ်ထောင်လွှားတဲ့လူတွေအတွက်ဖျားသခင်ပြုံးရယ်တယ်တယောတာဘောတဘောတာဟုတ်တယ်မလားဟုတ်တယ်နော်အချမ်းလို့ဖျားရဲ့အမြင်နဲ့မြင်ဘဝဖျားရဲ့နေရာကိုရောက်ဖို့အရေးကြီးတယ်โอเคရှင်ဘောလူဟာသူရမှုတော်ဆောင်တက်တန်း23နှစ်ရှိခဲ့တယ်23နှစ်အမှုဆောင်ခဲ့တယ်အသက်63နှစ်မှာကွယ်လွန်သွားခဲ့တယ်နော်အဲ့ဒီလို23နှစ်အမှုဆောင်ဖို့အတွက်သူကနှစ်ပေါင်း40အဖို့ခါပြီးခဲ့ရတယ်နှစ်ပေါင်း40အဖို့ခါပြီးခဲ့ရတယ်အသက်40နောက်ပိုင်းမှာအလွန်ကြမ်းတမ်းခက်ခဲတဲ့သင်တန်းကိုဘုရားသခင်ပေးတယ်အသင်းတော်ပေါင်း40ကျော်တည်ထောင်ခဲ့တဲ့ပုဂ္ဂိုလ်အသင်းတော်ပေါင်းဘယ်လောက်လဲ40ဩဝါဒစာပေါင်း73000ရေးခဲ့တဲ့ပုဂ္ဂိုလ်တည်တဲ့သူကိုရှင်မြတ်ထမ်းမြောက်စေတယ်နော်ဘောလူကတည်တဲ့သူကိုရှင်မြတ်ထမ်းမြောက်စေတယ်သာသနာပြုခီးစဉ်သွားနေတဲ့မြို့တစ်မြို့မှာမနေ့ပြန်ကြတော့မနေ့စိုးစိုးသွားတော့မှအဲ့ဒီမြို့ကနေတညလုံးတရားဟောတာည12နာရီလောက်ထိတရားဟောတာအိမ်30အဲ့အိမ်30မှာဗရင်ပေါင်းနားလေးမှာမပါလေဥတခုဆိုတဲ့လူတယောက်ကနားထောင်ရဲ့အင်္ဂါကြီးပြုတ်ကြသွားအကောင်လဲနော်ပြုတ်ကြအောင်တော့အင်္ဂါတယ်ကွာတေရောအင်္ဂါတယ်ကောင်ဒီကောင်တော့ရှိတယ်ဟုတ်လားအိမ်30နဲ့ပြုတ်ကြအောင်ရောက်တော့ဘာဖြစ်ရောလဲတေရော
တယ်ရောတယ်တော့ပေါ်လူကအောက်ဆင်းပြီးတော့မှအသာလေးလက်တင်ပြီးတော့ဥတခုရဲ့ဝိညာဉ်ပြန်လာဆိုတော့ကောင်ပြန်ထလာတယ်မှာနော်တည်တဲ့သူကိုရှင်မြန်ထမြောက်စေတဲ့တော်ရင်ရှင်ပေါ်လူကပေါ်လူရဲ့ကပန်းပေါ်လူရဲ့လက်ကင်ဘွားတခုကိုလူနာကိုပေးလိုက်အဲ့တော့ထိတယ်လူအနာပြောက်သွားတယ်ဟာလေလုယာထိတယ်လူအနာပြောက်တယ်နော်နဝိဇာတသမားကိုလက်ညှိုးထိုးပြီးတော့ယေရှုနာမနဲ့ဒီထာဝရဘုရားရဲ့ဖြောက်မှချင်းတရားနဲ့အင်းလူတရားမင်းမစီတာပဲမနေနိုင်ဘူးလားအဲ့ဒီသခင်ဘုရားနာမနဲ့ငါအမိတ်ရှိမယ်အင်တန်ကာလပလုံးနေမမြင်ရစေနဲ့လို့ပြောတဲ့အခါဟောနဝိဇာတသမားမျက်စိကန်းသွားသုံးရက်အလောက်ထိဘုရားသခင်ရဲ့နိမိတ်လက္ခဏာတကိုးနဲ့ကြီးမားတဲ့ဖိတ်သိမ့်နဲ့အသုံးခံခဲ့ရတဲ့တစားပလာဖြစ်ပါတယ်တမန်တော်ကြီးဖြစ်ပါတယ်ဒါပေမဲ့သူရဲ့နောက်ဆုံးချိန်မှာတော့သူပြည့်စုံပြောထောင်ပေးခဲ့တဲ့လူတွေမရှိုံမြမကနောက်ဆုံးသူပေါ်လူကြီးလောကမြေကြီးမှာဗန်ဆင်းဘလောက်ကြံခဲ့တယ်ဆိုတာလည်းမရှိပါဘူးရွှေဘလောက်သားစုခဲ့ပြီးပြီဆိုတာလည်းမရှိပါဘူးနောက်ဆုံးပေါ်လူကဇနီးတဲ့တော့မရှိခဲ့ပဲနဲ့သခင်ဘုရားရဲ့အမှုတော်ထဲမှာအသုံးခံခဲ့တယ်ပေါ်လူအိမ်တော်နဲ့ပတ်သက်ပြီးကျမ်းစာထဲမှာဖော်ပြထားတာမတွေ့ဘူးနော်သူပြောတယ်အိမ်တော်မပြုတ်တဲ့လူကငါကဲ့သို့နေရင်ကောင်းတယ်တဲ့လူပြိုကြီးလားမဟုတ်ဆိုးပို့လာတော့မသိဘူးဟုတ်တယ်။ तू ကလည်းအဲ့ကိစ္စနဲ့လေရောနေတယ်။အိမ်အောင်ပြုတ်မဲ့ကိစ္စမှာ तू ကဟိုမုတ်ဆိုးမှမုတ်ဆိုးဖို့တွေကိုလည်း तू ပြောရင်းနဲ့အဲ့ကိစ္စရောပြီးပြောလိုက်တာ။ကျန်းစာမှာတေချာပြန်ဖတ်ကြည့်ရင်အဲ့တော့ငါကဲ့သို့နေအဲ့ကေအဲ့မှာအိမ်အောင်မရှိတဲ့လူတွေတဲ့မင်းတို့နောက်ထပ်ထပ်မပြုတ်နဲ့ကွာငါကဲ့သို့နေရင်ကောင်းတယ်လို့ငါသဘောကျတယ်လို့ပြောတော့ပေါ်လူကမုတ်ဆိုးဖို့ဖြစ်တာလား။သူဒီမဟုတ်ရင်လူပြိုကြီးလာတော့မသိဘူး။တေချာတာတော့ပိုင်ပိုင်ချာချာဟိုရှင်းရှင်းလင်းလင်းကျန်းစာပညာရှင်တွေကလည်းမပြောဘူး။ဒါတော့သူ့ရဲ့ personal ကိစ္စဖြစ်တဲ့အတွက်တေချာတာကတော့ तू ဟာအမှုဆောင်တဲ့ခါမှာဘာလို့လဲအိမ်တော်မရှိဘူးဒါကြောင့်မလို့သူ့အမေလို့ပြုစုတာနော်ဒီဟွာရဲ့အန်တယုတ်ကတင်းဟုတ်ရဲ့ဘာနာဘရဲ့မိမနော်ဘာနာမဘိသူ့ထက်လည်းအသက်ကြီးတယ်အသက်ကြီးတော့သူခီးစင်မလိုက်ပြီးတော့အမေလို့ကိုသူကပြုစုပြီးထမင်းရည်နဲ့ချက်ကျွေးပြီးတော့အဲ့လိုမျိုးသွားခဲ့တာဖြစ်တယ်နောက်ပေထုတို့ကိစ္စသူပြောတယ်လေကေဖာတို့ဟာတဲ့ကိုဇနီးမယကိုနှမဖြစ်တော့ကိုဇနီးမယကိုခေါ်ပြီးတော့တဲ့အဲ့ဦးငလီသွားတယ်တဲ့နော်အဲ့ဦးငလီသွားပြီးသူတို့ကတဲ့သူများရဲ့လှုပ်ကြွပြုစုခြင်းကိုခံနေတယ်ဇနီးမယတွေကလည်းကြော်တွေပေါ့နော်လှုပ်ကြွပြုစုခြင်းကိုခံနေငါလည်းခံဖို့အခွင့်အရေးရှိပါတယ်တဲ့ခံတိုက်တဲ့သူဖြစ်ပါတယ်တဲ့ဒါပေမဲ့ငါအဲ့ဒီလိုမလုပ်ဘူးတဲ့ကျွန်တော်လေဘာမှမမဟုတ်ရင်မနာနဲ့အဲ့ဦးငလီသွားတယ်ဒီနောက်ပိုင်းမှာအသိမရောက်တော့နေတယ်လေဒါတော့တစ်နှစ်ကိုနှစ်နေရာလောက်တော့သွားပါတယ်မနာအရင်တော့ဆိုမနာတန်းသွားတာနှစ်လလောက်သွားလိုက်အိမ်ပြန်လာနှစ်ပတ်သုံးပတ်လောက်နေလိုက်ပြန်သွားပါညာကျွန်တော်အင်္ဂလိပ်ခီးစံတခါမှမိသားစုမခေါ်ဘူးအဲ့ဒါလေကျွန်တော်အားနေချက်ပဲဖြစ်လိမ့်မယ်ထင်တယ်အကြီးကြီးဆုံးအားနေချက်နော်ဇနီးတဲ့မခေါ်ဘူးကျွန်တော်ဘန်ကောက်ကိုလာတာ15ချိန်လောက်ရှိပြီပြီးခဲ့တဲ့တစ်ခေါက်မှကျွန်တော်အမျိုးသမီးနဲ့တမီးနဲ့နော်အတူတူနဲ့သူတို့နော်အားသူတို့စုထားတဲ့ပစံတာမီနှစ်ယောက်ကဘယ်ချင်းလိုက်ဘယ်လိုစုထားလဲမသိဘူးเนาะအဲ့ဒါသွားမယ်ဆိုတော့သွားမယ်လို့ပြောရအောင်မင်းဒီတို့တလောက်တော့လို့ပြောတော့ရှိပါတယ်တဲ့ငါတို့မှာလည်းဆိုတော့သူတို့လာတာကျွန်တော်တော့သွားမတဲရအောင်ဟုတ်တယ်သူတို့တာမီပဲထဲတာเนาะသူတို့တဲ့ကျွန်တော်ဟိုမှာချက်ချင်းဆောင်ပါပဲတင်းထဲမှာပဲအိတ်ပါပဲအိတ်ပြီးတော့မှနေတယ်ဟဲ့ဆိုလာလေတယ်တစ်ချိန်တစ်ခါတော်တော်ထူးထူးဆန်းဆန်းပဲအဲ့ဒါကျွန်တော်ဘဝအသက်တာအတွက်တော့เนาะတချို့မသိလိုက်ပါဘူးတော်တော်များများလဲเนาะကျွန်တော်တော်တော်များများလဲဘာမှအဲမမိတ်ဆက်ပေးသူတို့လည်းတစ်ပတ်ပဲနေတာဟုတ်ခဏပဲ AC ပဲကျွန်တော်တော့ဒီလိုမြင်နေဗျာလောကရဲ့ထင်ပေါ်မှုတွေကြော်ကြားမှုတွေတို့လောကရဲ့အောင်မြင်မှုတွေတို့ဆိုတာကဘာလို့မလဲဘာလို့မလဲလူအထင်ကြီးလေးစားလောက်ပွဲတွေဆိုတာကလူတွေအတွက်တော့ကောင်းပါတယ်ဒါပေမဲ့ဘုရားသခင်ရှင်မှာအဲ့ဒီဟာကရှုံးအရှုံးဖြစ်တယ်ဆိုရင်ဇီရိုဖြစ်တယ်ဆိုရင်ပို့မထင်ပေါ်တာမကြော်ကြားတာပို့ပြီးတော့မကောင်းဘူးလားကောင်းတာပေါ့မဟုတ်ဘူးလားနော်အဲ့လိုပြောလို့ထင်ပေါ်ကြော်ကြားနေတဲ့ဟာတွေကိုကျွန်တော်ဝေဖန်တာပုတ်ခတ်တာမဟုတ်ပါဘူးသူ့လမ်းကြောင်းနဲ့သူဘုရားထည့်ပေးပါလိမ့်မယ်နော်ထင်ပေါ်ကြော်ကြားစီမဲ့လူအတွက်လည်းဘုရားသခင်ထင်ပေါ်ကြော်ကြားဖို့ထည့်ပေးလိုက်မယ်။ဒါပေမဲ့ကိုယ့်အကူတော့လှုပ်ယူပြီးတော့ကြိုးစားတာဇာတိပဂတိဖြစ်တယ်နော်။ Okay အဲ့တော့ဘောလူကအဆုံးမှာဘယ်သူမှမရှိဘူးသူ့နားမှာလူကပဲရှိခဲ့တယ်နော်။ဆက်သွားရအောင်ကျွန်တော်ဒါလေးကိုရေးချင်ပါတယ်။မှတ်ချက်လေးနော်။ဆုံးတော့မယ်ဒီပါတမန်တော်ဝုထုတွင်တမန်တော်ဝုထုတွင်သမိုင်းဖြစ်စဉ်အဆင့်80တွေ့နိုင်သည်
ခုနှစ်ကဏ္ဍသည်ခုနှစ်ကဏ္ဍသည်ပြည့်စုံခြင်းကိန်းကဏ္ဍဖြစ်သည်တမန်တော်18တွင်တမန်တော်ခန်းကြီး1ခန်းငယ်8ကိုပြောတာเนาะတမန်တော်18တွင်ယေရုရှလင်မြို့မှာစ၍ယူဒာပြည်ရှမာရိပြည်မြေကြီးစွန်းတိုင်အောင်ပြောထားသည့်အတိုင်တမန်တော်ဝတ္ထုဤမြေကြီးစွန်းတိုင်အောင်ပြောထားသည့်အတိုင်းတမန်တော်ဝတ္ထုဤသမိုင်းဖြစ်စဉ်အဆင့်ခုနှစ်တွင်ရလားပြန်ပြောမယ်တမန်တော်ဝတ္ထုတွင်သမိုင်းဖြစ်စဉ်အဆင့်ခုနှစ်ဆင့်တွင်နိုင်သည်ခုနှစ်ကဏ္ဍသည်ပြည့်စုံခြင်းကိန်းကဏ္ဍဖြစ်သည်တမန်တော်18တွင်ယေရုရှလင်မြို့မှစ၍ရလားယူဒာပြည်ရှမာရိပြည်မြေကြီးစွန်းတိုင်အောင်ပြောထားသည့်အတိုင်းတမန်တော်ဝတ္ထုဤသမိုင်းဖြစ်စဉ်အဆင့်ခုနှစ်တွင်တမန်တော်ဝတ္ထုဤသမိုင်းဖြစ်စဉ်အဆင့်ခုနှစ်တွင်ကဘာစွန်းတိုင်အောင်ကဘာစွန်းတိုင်အောင်ဧဝံဂေလိတရားသည်ပြန့်နှံ့သွားခဲ့ပါသည်ပြန့်နှံ့သွားခဲ့ပါသည်နောက်တစ်ပိုက်လေးဂျူးလူမျိုးများဖြစ်သောဂျူးလူမျိုးများဖြစ်သောလူမျိုးကဘာလူမျိုးလဲသူတို့ကနောက်ခံ background ကဘာလဲဂျူးတွေပဲယူဒဘာသာဟုတ်တယ်နော်ဂျူးလူမျိုးများဖြစ်သောယေရုရှလင်သင်းတော်မှယေရုရှလင်သင်းတော်မှယုံကြည်သူများတို့သည်ယုံကြည်သူများတို့သည်ရှမာရိမြို့ထိုမအန်တီအုတ်ဂျူးလူမျိုးများဖြစ်သောယေရုရှလင်သင်းတော်မှာယုံကြည်သူများတို့သည်ဘာလဲရှမာရိမြို့ထိုမအန်တီအုတ်ထတ်တဖန်ထတ်တဖန်အန်တီကောနဲ့နောက်ထပ်တဖန်တူရကီပြည်တူရကီပြည်တို့၎င်းတူရကီမှာရေးပေးထားတယ်တူရကီပြည်တို့၎င်ဆက်လက်၍ယောမမြို့အပါဝင်ဆက်လက်၍ယောမမြို့အပါဝင်ယောမရုံယောမမြို့အပါဝင်ဥရောပတိုက်ထိဥရောပတိုက်ထိသခင်ဘုရားရဲ့မိန့်တော်ကိုအမိန်တော်ကိုသခင်ဖျားဤအမိန်တော်ကိုဝင်ခံ၍သာသနာပြုနိုင်ခဲ့ကြသည်
in Kanjue, Tatana, Junai Gejadi. Okay, Tine, Padure Lele, Padure Lele. Hello, Tine Padure Lele. He got Monoma, Tamano, wait to have a be there, boo. Tamano, wait to our chance at a ma, can't in the session, my son, Tatuare. Shaluka, see, it out of the man over to be, lo, pure, together, win ye, ye, matamano, what to am a bide boo. Ari tamanorio, baita, baby, do, ye, jeez, only, don't you get a touch of win or ha, tine, tine, chanago, baita, baby, do, tatapam, ye, jeez, only, sala, lolo, boshe. Ame? Ari tamano, what to we are, saha, then say ye, I'm upset. They are tatan, say ye, I'm upset. They are nalonga, say ye, I'm upset. They are winning, ye, and a sabido. J'ai ma pire. Amen. Tadwe, tachando winna, wa dineti, tenetano sima, a lolo yeside. Tadwe, piatke, a dine, tugo, chanorugo, tichuanse, hare. Tadwe, yeshu, kutwe, get in jingo, chanorugo, kansase, hare. Chanorua, tumare, bari, na tuja, lo, dilo, the damn yo, jashini, ale. Pamam tuja, babu. ตรุบาระปอบิญญาณตัดลงแล้วหมอบุตรุบาระปอบิญญาณก้าวลงแล้วหมอบุตรุบาระปอบิเส้นดำญาณลงแล้วหมอบุตรุบาระใส่ตบอราริตาเวก้าวลงแล้วหมอบุเตเนจนอกโกคริสต์ออนไนเชกันอูเดกาชวยเฉ่คว่กกะมัตตาทาพี่รอตู้เยบ้องนอเนอมุรออิมลีเตียด้วยอะต้องผุบ่ดีเนที่จนเราโกดีโลฉินเนမျိုးยောက်ชิเสียล่ะဖြစ်တယ်ฮาเลลูยา ဘုရားသခင်တင့်ကိုထားတဲ့အရာဖြစ်တယ်ဘုရားသခင်တင့်ကိုဒီနေ့ပေးတွေ့နေတဲ့အခြေအနေခွင့်ရအားလုံးဟာအဲ့ဒီဝိညာဉ်တော်ရဲ့ပိတ်သိက်တကိုးထဲမှာအဲ့ဒီတခင်ဘုရားရဲ့အမိန့်တော်ပြီးမြောက်အောင်ပြန်ဖို့အတွက်ပဲဖြစ်တယ်တောင်းတော့ဝိတ္ထုဟာကျွန်တော်တို့ဆက်ပြီးရှေ့ရမယ်တရှင်တော်ဝိညာဉ်တော်ဟာတင့်ကိုအသုံးပြုပြီးတော့အဲ့ဒီတမန်တော်ဝိတ္ထုကိုဆက်ရေးဖို့ဒီနေ့တင့်ကို
တော့ကျွန်တော်တို့အဲ့တော့ဒီကနဦးဟာမှာဗာလဲသူတို့ဘာသာစကားမတူဂျူးတွေမှာအခက်အခဲစီတာပြဿနာကတပါးမျိုးသားကိုသူတို့ကငယ်ကလေးကစကြီးကလေးကမစင်ကြဲတော့သူခွေးခွေးလို့သတ်မှတ်တာတပါးမျိုးသားနဲ့စကားပြောဖို့တပါးမျိုးသားနဲ့လက်ပွန်တရီနေဖို့တပါးမျိုးသားနဲ့အတူစားတော့ဖို့ဆိုတာသူတို့အော်တပါအလွန်အမတန်မှာဗာလဲအသေးရတာအသေးရတာဥရတာနော်မစင်ကြဲဘူးလို့သူတို့ဘာလုပ်တာလဲထင်တယ်ဒါပေမဲ့အဲ့ဒီတိုင်းနေအားလုံးကိုသူတို့ကသခင်ပြရားရဲ့အမိကိုနာခံပြီးတော့ကြော်ဖြတ်ခဲ့ရတယ်။အာမင်။ဆေယူရတန်ဟာလာမယ့်နှစ်2013နှစ်ဆိုခုနှစ်ဆိုရင်ကျွန်တော်ဗမာပြည်ကိုရောက်တာဟာနှစ်ပေါင်း200ရောက်ခဲ့တာဟာနှစ်ပေါင်း200တနည်းအားဖြင့်ဆေယူရတန်အဖြစ်သာသနာရောက်တာနှစ်ပေါင်း200ဖြစ်တော့မယ်။ရန်ကုန်ကမ်းနားမှာရှင်နေဖွက်တည်းနဲ့အထမ်းနဲ့ထမ်းပြီးတော့မှနော်ဟိုအထံသမားတွေထမ်းပြီးတော့မှဆင်းတဲ့အခါမှာဟိုးရွှေတကုံစီဒီကိုကြီးပြီးတော့အကြီးကျယ်အောင်းတယ်တဲ့အဲ့ဒီကာလမှာလွန်ခဲ့တဲ့နှစ်200လောက်ကအခိတ္တပညာလေပိသုကပညာခုံးပေါ်မှာတည်ထားတာရွှေစင်ပြည့်နဲ့အဲ့ဒီရွှေတကုံစီဒီရဲ့အရှိတ်ဘက်မုတ်ကလေးမှာသူတို့မှာဇက်ကိုစောက်ပြီးတော့များစွာသောလူတွေဝင်တရားဟောခဲ့တယ်ချောင်းနှစ်လုံးလုံးဖိုးခါပေးတာနော်တရားမှမရဘူးတိတ်မစိတ်တမကြဘူးစိတ်မပြတ်ဘူးဝမ်းမနေဘူးမပူဆွေးဘူးဝေးစားရဝေးတမချန်းစားဘာသာပြန်ပါနေမှရွေးဝယ်လို့မရတဲ့ဘလောက်မှဘယ်လိုတံပိုးနဲ့မှဖြတ်လို့မရတဲ့အလွန်မတန်ကောက်မြတ်လာတဲ့ဖခင်ရဲ့ဝိညာဉ်တော်ဗိတ်သိမ့်နဲ့ပြည့်စုံတဲ့ဓမ္မဟောင်းဓမ္မသစ်ကျမ်းစာကျွန်တော်လက်ထက်မှာဒီနေ့ရှိနေရတယ်ဟာလေလုယာအဲ့ဒီတမန်တော်ဝိထုကိုဗမာပြည်မှာလာပြီးတော့ဆရာယူရတန်ဆက်ရေးတာပဲတမန်တော်ဝိထုရဲ့မှာဆက်ပြီးတာထဲ့ခွင့်ရှိမယ်ဆိုရင်ဝိညာဉ်တော်ကယုဒသားအပြင်လောက်တဲ့အရာတွေကိုဆက်ပြီးရေးထားရမှာပဲ။ဦးနောဆိုတဲ့ဒီဘက်တော်တရားဦးဆုံးရတာ။ဗမာပြည်ဖြစ်တဲ့အတွက်တရှင်းသောဝိညာဉ်တော်ကဗမာလူမျိုးကိုအရင်ပေးပါတယ်။ဒါပေမဲ့တယောက်ပဲရတယ်။အဲ့ဒီကနေပြီးတော့တဆင့်ဦးနောကဈေးထဲမှာကိုသာဖြူဆိုတဲ့ကရင်မျိုးသားတယောက်ကိုတွေ့လာပြီးတော့ဟိုမှာလေလံပစ်နေတာနော်ဆိုးလွန်းလို့ကိုသာဖြူကဆိုးလွန်းလို့ဈေးမှာကြုံဖြစ်လေလံပစ်နေတာ
အဲ့ဒါကိုသွားဝယ်ခဲ့တယ်။သွားဝယ်ခဲ့ပြီးမှတပည့်တော်ဖြစ်ပြုစုပြုထောင်ပြီးတော့နောက်ဆုံးတော့ကင်းလူမျိုးများစွာဟာဒီအေဝလီတရားကိုရသွားတာ။အေဝလီတရားကိုရသွားတာ။မုံနေနဲ့နည်းနည်းလေးထိဆက်မှုရှိတယ်။မုံကလက်မခံဘူး။မုံကလက်မခံဘူး။ဒိန်ဆိုတဆင်းချင်းနဲ့ကချင်ပြည်နယ်ဘက်ကိုတက်သွားတယ်။ချင်းပြည်နယ်ကတော့နည်းနည်းလေးစောတယ်။ဟိုးတော်တော်တော့မှဆိုရင်လွန်ခဲ့တဲ့နှစ်3 50တုန်းကဆိုရင်လေချင်းပြည်နယ်မှာကင်းရင်သေးအောင်ဆရာကြီးရှိတယ်နော်။ချင်းစကားမုံနေအောင်တက်တယ်။အမေစကားလိုတက်တယ်။ဒါပေမဲ့လူမျိုးဝကင်းသူတို့အမေရိကန်နေနဲ့အတူတွဲပြီးတော့သာသနာချင်းပြည်ကိုသာသနာသွားပြုတာဖြစ်တယ်။တချင်းပြည်နယ်ကတော့အမေရိကန်နေနဲ့တရုတ်ပြည်ဘက်ကဝင်လာတဲ့တချို့သာသနာပြုတွေ AG AG တင်းတော်ဆိုတာကချင်းပြည်နယ်မှာကတရုတ်သာသနာပြုတယောက်ကအရင်ဆုံးစပြီးသာသနာပြုတာ။အဲ့ဒီတရုတ်သာသနာပြုဆရာကထိုင်ဝမ်ကစစ်ဘူဘူကြီးအမေအဖေစီမှာအမွေမြေအမွေအားလုံးတောင်းအိမ်ပါညာအဲ့ဒီအမွေအကုန်ရောင်းပြီးတော့လင်မယားနှစ်ယောက်ကဘက်ကနေပြီးတော့ချီချင်တဲ့ဝင်ပြီးတော့မှဘူတာဘက်မှာကချင်ပြည်နယ်မှာဆလာပြီးတော့အေဂျီသာသနာပြုတယ်သူတို့ဟာကို့အတွက်ပဲကိုကြည့်ခဲ့ကြမယ်ကို့အတွက်ပဲကိုတွေးနေမယ်အမေရိကန်မဲဆရာကြီးသားအမေရိကန်နိုင်ငံမှာအေးစစ်စစ်ကောင်းမွန်မွန်စိန်ကြကြနဲ့နေလို့ရတာပေါ့ဆရာကြီးသားရဲ့အမျိုးသမီးမမယူသားဆရာမယူသားယောက်ျားအင်းဝလက်မရှုံထောင်ထဲမှာထောင်ကြနေတယ်အောင်ပင်လေမှာစားစရာမရှိဘူး။ငါဖျားယောဂဖြစ်ပြီးကလေးရသိသွားတာတော့မြုပ်ပေးမဲ့လူမရှိဘူး။ဆရာရတန်ပြန်လာခါစနီးတယ်လေသိကလေးလည်းမရှိ။အင်းဝလက်မချွန်တောင်းထဲမှာဇောက်ထိုးဆွဲပြီးတော့မှညအိပ်ရတယ်။ခြေထောက်ကိုကျိုးနေဇောက်ထိုးဆွဲထားတယ်။အိုးဘာသာပြန်ထားတဲ့စာမှု။ဘာသာပြန်ထားတဲ့ဒီချမ်းစာစာမှုပျောက်ပြတ်မှာဆိုလို့မိမအိုတခါတဲ့အချဉဏ်တောင်းပြီးတော့မှကျမယောက်ျားအမေရိကန်နဲ့ဘိုးတဲ့အဲ့တော့ခေါင်းအုံးထဲမှာအိပ်တက်တယ်တဲ့။ခေါင်းအုံးထဲမှာအဲ့ဒါထည့်ချုပ်ပြီးတော့ထောင်ထဲမှာခိုးပြီးတော့မှသွင်းတယ်။အမျိုးစုံသောဆင်းရဲဒုက္ခတွေခံခဲ့ရတယ်။ယောက်ျားထောင်ကျနေတာအပြင်မှာကလေးကငါဖျားယောက်ကတက်ပြီးထေသွားပြီးတချို့ပေးမဲ့လူမရှိဘူးမိမအစာငတ်နေတယ်။မယား3ယောက်ရခဲ့တယ်။ပထမမယားသေဆုံးနဲ့ဒုတိယမယားလည်းသေဆုံးနဲ့တတိယမယားလည်းအဖိုးခပေးပြီးတော့ပဲဘာမှပြီးသာသနာအတွက်လုပ်ခဲ့တာ။နောက်ဆုံးမှာသူကိုယ်တိုင်အဆုတ်ယောဂဖြစ်ပြီးမှပင်လေပြင်ခီးကိုသွားဆရာဝန်ညွှန်ကြားချက်တိုင်းပင်လေပြင်ခီးကိုသွားတဲ့အခါပင်လေထဲမှာသင်္ဘောပေါ်မှာပဲတည်ဆုံးခဲ့တယ်။ဆရာယူရတန်ရဲ့ memory ထုံးမရှိဘူး။ဆရာယူရတန်ရဲ့အောင့်မေ့ပွဲအမတ်တရဂူမရှိဘူး။သင်္ချိုင်းရာမရှိဘူး။ပင်လေပြင်ခီးဖြစ်တဲ့အတွက်ပင်လေခီးရဲ့ဥပဒေသားအတိုင်းသင်္ဘောတွေရဲ့ဥပဒေသားအတိုင်းမတည်တဲ့လူကိုထားလို့မရဘူး။ခေါင်းတလားနဲ့ပတ်ပြီးတော့ပင်လေထဲမှာပဲချပလိုက်ရတော့တယ်။ဖျားကအဲ့ဒီလူပုဂ္ဂိုလ်ရဲ့ဘုံတည်အဲ့ဒီလူပုဂ္ဂိုလ်ရဲ့အမတ်တရအဲ့ဒီလူပုဂ္ဂိုလ်ရဲ့အောင်မြင်ခြင်းကိုမြေကြီးပေါ်မှာအမတ်မြမရှိဖို့အတွက်ပယ်ထားခဲ့တယ်အဲ့ဒါဘုရားအကြံစီတော်ပဲဒါပေမဲ့အဲ့ဒီပုဂ္ဂိုလ်ရဲ့သုတရဖူနဲ့ဓမ္မတရဖူကကောင်းကင်နိုင်ငံမှာတာ၍အလွန်ကြီးမြတ်လေးလံခြင်းတော်ကစောင့်နေတယ်ဟာလေလုယာသူအမီလျံတော်ဖြစ်ခဲ့ပါဘူးတိုက်ကြီးကားကြီးနဲ့မနေခဲ့ရပါဘူးခန္ဓာစိတ်ဝိညာဉ်အလုံးစုံစက္ကန့်အနံပြီးတော့အပင်မဆင်းရဲဒုက္ခခံပြီးတော့ဒီနေ့ကျွန်တော်တို့ဖះကိုတိလာတဲ့အခွင့်ရတဲ့အထိဖြစ်လာတာသူတပည့်တော်တယောက်က6ရောက်မှငုတ်ဆူပြီးတော့မှဆယ်ပြတ်တန်ရဲ့တပည့်တော်တယောက်တော့ယုံကြည်သူပေါ့ငုတ်ဆူပြီးတော့အနာဖြစ်တယ်မန်းနေတဲနေတယ်ဘိုးဖြစ်တဲ့အတွက်ဇွန်ခရင်နဲ့ကျွေပကန်နဲ့ထမင်းစားတယ်ဒီတခုတော့သူဟာကိုကြီးညီတော်အများတန်းဝှက်တယ်နော်တိုက်ပုံတို့ခေါင်းပေါင်းတို့တော့သူမွေဖို့ဒီတခုတော့သူကအဲ့ဒါအဲ့တိုင်းသွားခဲ့တယ်ဒါပေမဲ့သူထမင်းထည့်စားတဲ့အဲ့ကျူပကန်ထဲမှာအဲ့ဒီတပည့်တော်ရဲ့မန်းတက်နေတဲ့ခြေထောက်အနာကိုဖန်ရင်နဲ့ဆေးပေးခဲ့တယ်။တကယ်ဖြစ်တယ်ဖြစ်ပျက်နေထားလေ။ဒီကမောင်တော်မများခင်ဗျာ။ကျွန်တော်တို့ရဲ့တက်တာထဲမှာကျွန်တော်တို့ရဲ့အတွင်းထဲမှာသရှင်သောဝိညာဉ်တော်အားဖြင့်ဘုရားပိတ်သိပ်ပေးပြီးတော့ဒီနေ့အဲ့ဒီအင်္ဂလီတရားအတွက်သင်တဲ့ကျွန်တော်ကိုမြေကြီးစွန်းထိဆေလွတ်ချင်ပါလေ။အာမင်။အာမင်။ကျွန်တော်ဘုရားကြီးမှာခရိယံ600ခန်းလုံးရှိတယ်လို့အစိုးရတရားဝင်ထုတ်ပြန်ကြေညာတယ်။တနိုင်ကလုံးမှာခရိယံ18ရာခိုင်နှုန်းပဲရှိတဲ့တောင်ကိုရီးယားနိုင်ငံဟာကမ္ဘာအနှံ့နိုင်ငံပေါင်း180ကိုသာသနာပြုဆရာပေါင်း 12,000 ဆီလွတ်ထားတယ်။ကိုရီးယားတွေကကိုရီးယားစစ်ပွဲမှာဒုတိယကမ္ဘာစစ်ပြီးတဲ့တောင်နဲ့မြောက်ဖြစ်တဲ့ကိုရီးယားစစ်ပွဲမှာမျက်စားပြီးအသက်ရှင်ခဲ့တာနော်။မြက်တကယ်မြက်ကိုစားပြီးအသက်ရှင်ခဲ့တာ။အဲ့ဒီမှာနေသူတို့ကစောင်းရသီမှာလွယ်လွယ်ကူကူပေါပေါများများရနိုင်တဲ့မုံရင်းကိုဘလို့ရေရှည်ခံအောင်လုပ်ရမလဲလို့နီလန်းရှာရင်းနဲ့ကင်ချီဖြစ်လာတာ
အခုကဘာမှနေရာတိုင်းမှာကင်မချီမှကင်မချီကိုရီးယားကင်မချီဆိုကင်မချီဖြစ်လာတကယ်တော့စောင်းစောင်းစောင်းထဲမှာသူတို့တားပေါက်တယ်အဲ့ဒီမုံညင်းနေရအလေးချတော်ပေါက်တဲ့သဘောအဲ့ဒါတွေခုခုပြီးတော့ဘလို့ကြာကြာထားလို့ရမလဲဒါဟုတ်ပေါ့တော့ငါတို့အစာတားခက်လုံးဝကြည့်တယ်ဆိုတော့အဲ့ဒါအဲ့နီးကိုတွေ့ပြီးတော့မှရှင်ဘက်ပဲတကယ်တော့နော်မုံညင်းချင်ပေါ့ကိုရီးယားကင်မချီဖြစ်လာတာဒါပေမဲ့အဲ့ဒီနိုင်ငံအခုအရှမဂျပန်ပြည်ရင်သူပဲဖွံ့ဖြိုးတိုးတက်စီးပွားဖြစ်ကျော်ဝအောင်မြင်တယ်ရိုးရိုးလေးပဲဆက်ရှိရခိုင်တော့မရှိတဲ့တော့သရုခရိယတောင်ကိုရီးယားနိုင်ငံလက်ရှိကမ္ဘာရဲ့180သောနိုင်ငံမှာမစ်ရှင်နရီ12,000ဆီလွတ်ထားတယ်ထိုင်းလည်းမှာကိုရီးယားမစ်ရှင်နရီအများကြီးရှိတယ်ဒီကနေသွားတော့ on note အဲ့ on note ဖက်မှာအမကိုရီးယားဖျားကြောင်အကြီးကြီးပဲ channel ဝင်တဲ့နည်းနည်းတော့မဟုတ်အော်တကက်စနစ်ကြနှစ်ခေါက်ရောက်ဘူးလေကျွန်တော်ကိုရီးယားဆရာထိုင်းစကားကောင်းကောင်းပြောတတ်တဲ့ကိုရီးယားဆရာ pastor ဦးဆောင်ပြီးတော့မှရှိတယ်ကျွန်တော်ပြောပြီးရန်ကုန်မြို့မှာကိုရီးယားမစ်ရှင်နရီမိသားစုလိုက်50ရှိတယ်လက်ရှိမစ်ရှင်နရီမစ်ရှင်လုပ်နေတာမိဘပဲကလေးတွေအများကြီးလုပ်တယ်ကျန်းစာကြောင်အများကြီးလုပ်တယ်မူဂျိုဒီမှာမူဂျိုဆရာဆရာမမူဂျိုဆရာမပေါ့ဆရာတော့မဟုတ်ပါဘူးเนาะမူဂျိုနဲ့ဟွာဗါလဲအဲ့ဒီဗါလဲကလေးထိန်ဝါသနာပါတဲ့ညီမတွေရှိရင်အခမဲ့တင်တာเนาะ3နှစ်ဖွဲ့ပေးတယ်နိုင်ငံတကာအစ်စ်မီမူဂျိုဆရာမဖြစ်တင်တဲ့ကြောင်ကိုရီးယားဆရာဖွင့်တာချော်ရင်းကုန်းမှာ full sponsor ပေးတယ်သူတို့ကျောင်းအိတ်ကျောင်းစားအားလုံးပြည့်ပြည့်စုံစုံတကယ် certificate ကအစိုးရအသိမှတ်ပြုတယ်နော်စစ်စနစ်တော်တော်ကောင်းကောင်းများကြီးလုပ်ဒီနေ့ကျွန်တော်ရဲ့လှည့်ရောက်လာပြီအာမင်အာမင်ဒီကနေ့တင့်လှည့်ရောက်လာပြီဒီနေ့ရောဖခင်ကတင့်အောင်မတော်ဆတင့်အကြောင်းမျိုးနဲ့ဒီမှာရောက်ရင်ရောက်လာလိမ့်မယ်တချို့ကတော်တော်ဆာဆာငန်းငန်းနဲ့ရောက်လာတဲ့လူရှိတယ်တချို့ကလည်းဘာဖြစ်ဖြစ်လေးတင်နှန်းသွားတက်ကြည့်မယ်ကွာဆိုတာမျိုးရှိတယ်တချို့ကလည်းဒီတင်နှန်းကိုရင်းနှီးနေတာတစ်နှစ်တက်မယ်တစ်နှစ်တက်မယ်နဲ့မတက်ဖြစ်မတက်ဖြစ်ဟောအခုမှမက်ဆီလည်းလမ်းမှာပြီးတော့ရောက်အောင်လည်းရောက်လာတာရှိကောင်းရှိလိမ့်မယ်ဟလာတရီမောဘလို့ဖြစ်ဖြစ်ဘလို့ပုံစံနဲ့ဖြစ်ဖြစ်ရောက်လာရတာဖျားပို့တာဖြစ်တယ်အာမင်အေးဒီအရာတွေကိုသင်ကြားရတာဟာလေဖျားရဲ့အကြံစီတော်ထဲမှာသင်ရှိတဲ့အတွက်ဖြစ်တယ်မနေ့ကကျွန်တော်ပြောခဲ့တယ်ဂျူးတွေကပြည်ပမှာသွားနေတယ်ပြည်တွင်းကိုမလုပ်လာလဲပြန်လာတယ်ပြည်တွင်းမှာအင်္ဂလိပ်တရားရသွားတယ်သူတို့နေရာကိုပြန်သွားတယ်ပြန်သွားတဲ့နေရာမှာဘာလုပ်လဲအင်္ဂလိပ်တရားပြောတော့အင်္ဂလိပ်တရားလောလောကူကူနဲ့ခဏချက်ချင်းလေးဆယ်နေရာလာတယ်တပတ်နေတယ်အင်္ဂလိပ်တရားရရသွားတယ်ပြန်သွားတယ်တပတ်အတွင်းမှာဘယ်နေရာပြန်သွားပြီလဲဆယ်နေရာပြန်သွားပြီဖခင်ရဲ့လှုပ်တဲ့ပုံစံကတော့အကြံစီရဒီလိုဖြစ်တာပါဓမ္မရာဇဝင်ဒုတိယဆောင်ပြီးတဲ့အခါကျတော့ဣသေလတိုင်းပြည်အကုန်လုံးကဘာဘလုံကိုတိုက်ခိုက်သိမ့်ပိုက်ချင်းခံရတယ်နှစ်ပေါင်း80ကြာတယ်အဲ့ဒီမှာဂျူးနှစ်တန်းကျော်နိုင်ငံခြားကိုရောက်သွားတယ်နှစ်ပေါင်း80ကြာပြီးတော့မှရှင်ဘီယံစိုက်တဲ့အမိတ်နဲ့เนาะကုရုရှင်ဘီယံစိုက်တဲ့အမိတ်နဲ့ဂျေရုဆလင်ကိုပြန်လာတာလူလေး5000ပဲပြန်လာတာကျန်တဲ့လူအားလုံးကဘာဖြစ်နေလဲဘာဘလုံကနေတဆင့်ကမ္ဘာနေရာအနှံ့အသီးသီးကိုရောက်သွားပြီးနောက်ဆုံးမှဂျေရုဆလင်ခေရောက်လာတာပင်တေကုတ်တေခေရောက်လာတာအဲဒီမှာသူတို့ကဒီပွဲကိုဝင်ဖို့လာတဲ့ခါမှာပင်တေကုတ်တေပွဲနေမှာအင်္ဂလိပ်တရားကိုရပြီသူတို့ဘာလုပ်လဲကိုယ့်နေရာကိုပြန်သွားရတဲ့အင်္ဂလိပ်တရားကိုယ့်နေရာမှာဘာဖြစ်ပြန်လုပ်လဲတော်ပြန်ဟောဗမာပြည်မှာတော့အသင်ရဖရားကိုမသိတဲ့လူတချို့ကခရိယန်လို့ဖြစ်ရင်လည်းမီအိုဖလာခရိယန်နဲ့မေဂန်ခရိယန်နေပဲအများစုကဒီမှာရောက်မှကယ်တင်ချင်းကိုဆက်ချမှုရပြီနှုတ်ကပတော့ကောင်းကောင်းမွန်မွန်လေးပါလို့လေကြာအခုပြန်တောင်ပူနေရတယ်ဗမာပြည်မှာရှိတဲ့ကိုမိသားစုတွေအတွက်ကယ်တင်ချင်းရောက်ဖို့ပြန်ဆူတောင်းနေရတယ်ဟုတ်လားမဟုတ်လားဟုတ်လားမဟုတ်လားအဲ့တော့ဖရားကအသင်ကိုဗမာပြည်ကနေထိုင်းနိုင်ငံကိုပို့တယ်ထိုင်းနိုင်ငံမှာဖရားကိုရတယ်ခရစ်တော်ကိုရတယ်ကယ်တင်ချင်းကိုရတယ်ဗမာပြည်တင့်နေရာကိုပြန်သွားခြင်းအပြင်တင့်အပြင်ဖရားကအဲ့ဒီနေရာမှာသူ့ရဲ့အင်္ဂလိပ်တရားကိုပြန်နှံစေဖို့တင့်ပေါ်မှာအချမ်းစီတော်ရှိတယ်အာမင်အာမင်ဖရားကိုမေးပါသရှင်သောဝိညာဉ်တော်နဲ့နှီးနှောပါဖရားကိုတင့်ရဲ့အသက်တာကိုအပိုက်ရာခိုင်နှုန်းကြီးဖရားကကြိုင်ရနိုင်ပါမြေချောင်အနံ့ပါဖရားလမ်းဖွင့်ပြင်ဆင်ရင်ကြံလာဘာမှကြည့်မနေနဲ့ဒီမှာတနေ့ကိုရမယ်ဘတ်300ဘောနပ်စ်နဲ့ဘတ်500ရမယ်ဟောချိမနေနဲ့ဖခင်ကတကယ်လမ်းဖွင့်လို့တင့်ကိုတိတိကျကျပြောတယ်ဆိုရင်ပြန်ပါဝင်ငှပါအင်္ဂလိပ်တရားဗမာပြည်နှုတ်ထလာဖို့အတွက်အာမင်နောက်တစ်ခုကကိုတိုင်းပြည်ကိုမချိန်ဆဲနဲ့တော့ကောင်းချီးပေးပါဟာဗမာပြည်ရတော့ကွာဘလို့ပါဘယ်ညာပါမလုပ်နဲ့ကျွန်တော်ဝင်ခံမယ်ကျွန်တော်ကိုတသက်ခံဝင်ခံမယ်အရင်ကျွန်တော်ဒီလိုမျိုးစိတ်ရှိတယ်ကျွန်တော်အထက်ထဲမှာနိုင်ငံရေးပိုးလေးနည်းနည်းရှိတယ်ဗျာနော်နေနေရှိတဲ့ခါကျ88ရေကင်းပါ냐ကိုယ်တိုင်မြင့်မြင့်ဒိတ်တာကိုယ်တိုင်ရန်ကုန်မြို့ကိုစိုက်ကားနဲ့တဖုံခြေကျင်နဲ့တသွဲတခါတခါညဆန္ဒတိုင်းမှာမော်တော်ကားနဲ့တမျိုးဟိုစေယုံကြီးဟိုဗာလေအာ
တတော်ကြောင့်လိုက်တပိတ်စခန်းတာကေတာပစုံအောင်တပိတ်စခန်းရိတ်ခါသွားပို့တာကျွန်တော်ဘာညာရတော့မဟုတ်ဘူးသူများလို့ရှေ့မှာអော်ပြီးတော့တနက်ပါညာနဲ့မဟုတ်ရိတ်ခါလိုက်ပို့တာကျွန်တော်တပိတ်စခန်းတွေကိုလည်းရိတ်ခါလိုက်ပို့တာဆိုတော့အဲ့အတွေ့အကြုံလေးတွေကြော်ဖြတ်ခဲ့တော့ကိုယ့်မျက်စိရှေ့မှာမြင်တွေ့ခဲ့ရတယ်အများကြီးဗျာအဲ့80ရေရေးခဲ့မှာဆိုတော့ဒီဟာလေးတော့နည်းနည်းလေးတော့ရှိတာပေါ့အထဲထဲမှာပို့တော့မဟုတ်ပါဘူးဟိုတခါတခါကျ feeling လေးပေါ့နော်ရှိတော့မကျင်တတ်ဘူးဘလို့မှဆိုရအောင်ကျွန်တော်လုံးဝမကျင်တတ်ဘူးစေဆိုရလုံးဝမချင်တဲ့အာနာတိန်တာနဲ့20ကျော်ပါညာလုံးဝမချင်တဲ့အဲ့တော့စိတ်ထဲကမချင်တဲ့အတွက်တော့ဘာဖြစ်နေလဲအများရန်ကောင်းချီမပေးနိုင်ဘူး blessing မဖြစ်နိုင်ဘူးဖြစ်နေတယ်တရက်မှာဘုရားသခင်အသွန်သင်တယ်ကျွန်တော်မင်းကဒီမျိုးပေါ်မှာမွေးတယ်ဒီရီကိုတောက်တယ်ဒီစားကိုစားတယ်ဒီနေရာမှာရှိတယ်မင်းကိုဒီနေရာမှာငါဖြစ်ပွားစေတာဖြစ်တယ်အဲ့တော့ငါဖြစ်ပွားစေတဲ့နေရာအတွက်မင်းကောင်းချီဖြစ်ရမယ်လို့ဘုရားကျွန်တော်ပြောတယ်အသွန်သင်တယ်ကျွန်တော်ဟုတ်ကဲ့ကိုတော်လို့ဝန်ခံပြီးတော့ဘာမှပြီးကိုကောင်းချီပေးတယ်အာမင်ကျွန်တော်အထက်မှာလွတ်ချင်းရသွားတယ်ฮาเลลูยาลุชิ้นยาวะเรอะยิงอะเลอโซยะเนปะตะโลซินซ้าไลยจนตุ้ยโตจินะกวาก้องไก่เดไสซูโลดอตาถั่วโลเนาะไดเมเอรี่ลุชิ้นยาดะคากูโซยะเนปะตะโลจนตุ้ยไลยอ๋อตรุโลเลตุ๊ดๆๆๆหลุ่นเนดาเวลีพะยาจันซีซีซินเนดาเวดะหลอกดอผิดมาเวซุบิรอผีเต้มมูจนแท้แท้มายาเลลุชิ้นยาเลจนบาบีโอเลก้องจีเปบาอาเมนบาบีตั่วโกเลซูตองมามะกะเต้มูพะยาลั้นพ่นเปียนเซนเนซุยิงเปลี่ยนโพอั่วเลရည်ရွယ်ချက်နဲ့ရည်မှန်းချက်ပန်းတိုင်းထားစေခြင်းနဲ့ဘာအတွက်လဲအေးဝင်ကလေးတရားအတွက်အာမင်အေးဝင်ကလေးတရားအတွက်ဒါမှဒါအတွက်မှမဟုတ်ဘူးဆိုတော့သင်အစဉ်ပြေးတဲ့နေရာနေပေါ့ဘူကောင်းပါလေအဲ့ဒါမဟုတ်ဘူးလားမေလာလိုနေရာမျိုးမှာအလုံးမလို့ပါပဲနဲ့ရိတ်ခါရထောက်ပံ့ချေရပြီးနေရရင်တော့ဘူကောင်းသေးတယ်အေးဝင်ကလေးတရားအတွက်မှမဟုတ်ဘူးဆိုရင်ပြောတာဟိုမဲဆောက်ကကဲ့မကိုပြောတာကျွန်တော်ကျွန်တော်ရဲ့အတွင်းထဲမှာဒီຢາကိုကောင်းကောင်းမွန်မွန်လေးခံယူစေချင်တယ်အမေရိကန်နိုင်ငံဟာကမ္ဘာမှာတကမ္ဘာလုံးကိုသာသနာပြုအများဆုံးဆင်လွတ်တဲ့နိုင်ငံဖြစ်တယ်အမေရိကန်နိုင်ငံဟာဟင်အဲ့တော့သူတို့ကဘာနဲ့ပဲအသက်ရှင်လဲဆိုရင်သူတို့ရဲ့ခံယူချက်က life is mission ဘဝအသက်တာဟာသာသနာပြုခြင်းအတွက်ပဲတဲ့ hallelujah life is missionဒါကြောင့်မို့သူတို့ရဲ့ mission လို့ပြောတဲ့အခါမှာတော့ဒီခရစ်ယာန်ဘာသာတစ်ခုတည်းသာသနာပြုတာမဟုတ်ဘူးလူသားချင်းစာနာထောက်ထားတဲ့အကူအညီထောက်ပံ့တဲ့နေရာတိုင်းမှာဘာလုပ်လဲပေးတယ်ငလင်ပြုတ်တဲ့နေရာတွေမှာရေကြီးတဲ့နေရာတွေမှာစစ်မဲ့ဖြစ်ပွားတဲ့နေရာတွေမှာဒုက္ခသည်တွေအတွက်လင်းကြီးကြီးတဲ့လင်းနဲ့ချီပြီးတော့မှနော်တံပေါင်းမြောက်များစွာအာဖဂန်နစ္စတန်ဘုံကျက်ပြီးတိုက်ပါတယ်အမေရိကန်ကဘုံမကျက်ခင်စားဖို့အတွက်ရိတ်ခါအောင်ရင်ချပေးသေးတာနော်ရိတ်ခါအောင်ရင်ချပေးသေးတာကျွန်တော်ဥပမာပြီးနာဂစ်ဖြစ်တယ်အကြီးကျယ်လူတွေတေးကျပျက်စီးတိုင်းနဲ့ချီပြီးတော့တေးကျပျက်စီးတယ်ချက်ချက်လင်းကြီးတွေရောက်လာတာဘလောက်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 ဒီကူညီနိုင်တယ်မဆာနိုင်တယ်ဒီလိုလာပြောတယ်တကယ်လဲပေးတယ်သူတို့ဘာချုံးမြတ်မှမမျော်လင့်ဘူးတော့ life is mission ပတ္တဟာသာသနာပြုဖို့အတွက် mission အတွက်ပဲဖြစ်တယ်အာမင်ဟယ်လိုအာမင်ဒီထဲမှာတင့်ကိုဖះအခွက်ကတ်တတ်မလို့ဘတ်တန်းနဲ့ချီပြီးတော့ချမ်းသာသွားမယ်လူရှိကောင်းရှိနိုင်ပါလေအဲ့ဒီတန်းနဲ့ချီချမ်းသာမှုဟာလေသာသနာပြုခြင်းအတွက်ပဲဖြစ်ဖို့ကောင်းတယ်အာမင်ဒီထဲမှာဖះသခင်ရွေးချယ်ခွက်ခံပြီးတော့မှတစ်ချိန်ချိန်မှာတကယ် University ခုခုရမှာဆရာမတော်လကောင်ပါပေါက်ခါတော်လကောင်ဖြစ်သွားနိုင်မယ်ဟာမျိုးရှိကောင်းရှိနိုင်ပါလေအဲ့ဒီအခွင့်အာဏာနဲ့အရာရာဟာလေဖះရဲ့သာသနာအတွက်ပဲဖြစ်ဖို့ကောင်းတယ်အာမင်ပြောဆုံးတဲ့ဝိညာဉ်မြောက်များစွာသည်ဖះနိုင်ငံတော်မှာပါဝင်လာပါမည်ကြောင့်သခင်ဖခင်ရဲ့ယေရှုခရစ်တော်ရဲ့ရှင်မြတ်ထမတော်ရဲ့နာမတော်နဲ့အေးဝင်လီတရားသည်ကဘာဆုံးတိုင်အောင်ပြန့်နှံ့ပါမည်အကြောင်းကစီနဲမနေနဲ့ကစီနဲမနေချစ်မနေနဲ့ချစ်မနေနဲ့ကိုယ်အတွက်ကြီးကြီးပဲအသုံးပြုမနေနဲ့ကျွန်တော်ဖခင်ကိုဒီလိုပဲအများနဲ့ဆုတောင်းတယ်ဒီနေ့မနေ့ထိဆုတောင်းတယ်ဒီနေ့မနေ့ထိဖခင်သခင်ကျွန်တော်အတွင်းတွေကဝိညာဉ်ဇီဝအသက်ကျွန်တော်ရဲ့ feeling emotion decision စိတ်ကျွန်တော်ရဲ့ခန္ဓာအသွေးသားအုံနောက်အတွေးကိုအကြံစီတရားရာဂိုင်နှုတ်ကိုတော်ယူတော်မူပါဗျာကိုတော်ကြိုက်တယ်လို့ဂိုင်တော်ကြီးအသုံးပြုတော်မူပါကုံမီညီကောင်မကျန်တာအလုံးကုံမီငွေကြီးလောက်ကိုတော်မပြောနဲ့အချိန်ပန်းတာစွမ်းလောက်ကိုတော်မပြောနဲ့ဖခင်အလုံးရှိသလားအမှုတော်အတွက်အလုံးရှိသလားအလုံးရှိသမျှအရာအလုံးပါဝင်ဖို့အတွက်ပဲအာမင်အာမင်ရှင်ဘောလူဟာတကယ်တော့မြို့သားပဲဖာရီရှဲလှုပ်ဆိုင်ကောင်းကောင်းချမ်းသာတယ်သူကဖာရီရှဲလှုပ်ဆိုင်ကောင်းကောင်းချမ်းသာတယ်သူပြင်ဆင်တတ်တယ်ဒါပေမဲ့အဲ့ဒီຢာတွေအားလုံးကိုနာမတော်ကြောင့်သူမလုပ်ခဲ့လေစွန့်လို့ခဲ့တယ်နော်စွန့်လို့ခဲ့တယ်โอเคအဲ့ဒီ68မှာရှင်ဘောလူဟာဘာဖြစ်သွားပြီလဲ
ေဆုံးသွားပြီ68မှာသူပါလေတေဆုံးတယ် AD 80မှာအကြီးဂျေရုဆလင်အတွက်ယူဒဘာသာအတွက်အလွန်ကြီးမားတဲ့အဖြစ်ဖြစ်ကြီးဖြစ်တယ်ယူဒဘာသာဝင်ရဖျောက်ကိုကိုွယ်မယ်ဆိုရင်ဘယ်လိုသွားရလဲဂျေရုဆလင်ဗိမာန်တော်ကိုသွားရဘာလို့သွားရလဲအဲ့ဒီဗိမာန်တော်ကြောက်ဖြူသားနဲ့စောက်ထားတာဖြစ်တယ်ခနာပြင်းလေးဆောင်နဲ့ပြည်စုံနဲ့အတွင်းနိုင်ရန်အားလုံးကရွှေကုတ်ထားတာဖြစ်တယ်အပြင်ကန်းအတွင်းကန်းတန်ရှင်းရဌာနအတန်ရှင်းဆုံးဌာနရှိတယ်အတွင်းထဲမှာအသုံးဆောင်နေရအများဆုံးအပြင်ရွှေစင်တွေဖြစ်တယ်ဒါပေမဲ့အဲ့ဒီ AD 80မှာတော့ရောမဘူချုပ်တိုက်တက်စီရဲ့လက်ချက်အပြင်အဲ့ဒီဗိမာန်တော်ကြီးဟာအမြင့်ကနေပြီးတော့မှမိလောင်တိုက်သွင်းခံရပြီးတော့ပြုတ်ချဖြစ်စီခြင်းခံရတယ်သွားပြီသွားပြီဗိမာန်တော်ဆိုဘယ်သူချိန်ဝတ်တဲ့နေရာလဲဘုသူရဲ့အတန်ကြားရမယ့်နေရာလဲဘုသူရဲ့ဘုန်းတော်ထင်ရှားတဲ့နေရာလဲဘုသူရဲ့ပိတ်သိက်ရှိတဲ့နေရာလဲအဲ့ဒါယာကုဘာမလုပ်တော့ဘူးလဲမရှိတော့ဘူးအဲ့ဆောက်ဦးရမရှိတော့ဘူးဒါဆိုဖျားနေရာပျောက်ပြီပေါ့ဖျားရဲ့ပိတ်သိက်ကပျောက်ပြီပေါ့ဖျားတန်ပျောက်ပြီပေါ့ဘယ်ဟိုရောက်လာလဲဖျားရဲ့ပိတ်သိက်ကတင့်ထဲကိုရောက်လာတယ်ဟာလေလုယာဖျားရဲ့ချိန်ဝတ်တဲ့နေရာကတင့်ထဲကိုရောက်လာတယ်ဖျားရဲ့အတန်ကတင့်ထဲကိုရောက်လာတယ်ဖျားရဲ့ဘုန်းတော်ကတင့်ထဲကိုရောက်လာတယ်။အဲ့ဒီတင့်ထဲထဲမှာချိန်ဝင်နေတဲ့ဖျားကိုတင့်ရဲ့အသက်တာထဲမှာထင်ရှားစေပါ။တင့်ထဲထဲမှာချိန်ဝင်တဲ့ဖျားရဲ့အတန်တော်ကိုတင့်အထဲထဲကနေထွက်ပေါ်စေပါ။တင့်ထဲထဲမှာပေးရတဲ့ဘိတ်သိက်ကိုတင့်အထဲထဲကနေပြီးတော့ထင်ရှားစေပါ။ဟာလေလုယာ။အေးရာအတွက်တင့်ဟာလောကမှာဖြစ်သလိုကြုံသလိုပေါ့ပေါ့ပြက်ပြက်နဲ့အသက်ရှင်နေလို့တော့မရပါဘူး။ကိုယ်ဆန္ဒကိုယ်အတွေ့ကိုယ်စိတ်ကြိုက်ကိုယ်အုံနောက်ကိုယ်ဆွမ်းတတ္တိနဲ့ပဲအသက်ရှင်နေလို့တော့မရပါဘူး။တရှင်တော်ဝင်တော်ဖျားအသင်ကိုဘာပြောလဲ။နှုတ်ကပတော်ဟာအသင်ကိုဘာသွန်သိမ့်လဲ။ဖျားသခင်ရဲ့စစ်မှန်တဲ့အလိုတော်နဲ့အကြံစီတော်ကအသင်အတွက်ဘာရှိတယ်။အဲ့ဒီအရာကိုသင်သိကျွမ်းဝင်ခံခြင်းအဖြစ်သိရဘဝအတ္တတာအแทမှာဖျားသခင်ဘုန်းတော်ထင်ရှားလာမှာဖြစ်တယ်။ဆိုတော့ကျွန်တော်တို့ဆက်ပြီးတော့မှဒီတမန်တော်ဝိထုရဲ့အထဲတွေကနက်နဲတဲ့လှုပ်ဝက်ချက်ကလေးတွေကိုကျွန်တော်တို့ဆက်ပြီးလေ့လာသွားဖို့ဖြစ်တယ်ကြည့်ဖို့ဖြစ်တယ်เนาะဥဆုံးမှာကဲခေါင်းစတက်ရအောင်ဂျူးလူမျိုးနဲ့တပားအမျိုးသားများဤဆက်နွယ်ခြင်ဂျူးလူမျိုးနဲ့တပါအမျိုးသားများတို့ဤဆက်နွယ်ခြင်းအထည်ရထားပါယေဟောဝါနှင့်ယေရှုတဝေတို့ရပ်ပလက်နဲ့ရေးတယ်ယေဟောဝါဂျောဝါတမဟောဝါထောဖျားရဲ့နာမယေဟောဝါနှင့်ယေရှုဒါဟာဒီဆက်ဆက်ချင်းရဲ့ key ဖြစ်တယ်ဒီကနော်ဂျူးနဲ့တပါးမျိုးသားဆက်ဆက်ချင်းရဲ့တော့ချက်ဖြစ်တယ်ယေဟောဝါနဲ့ယေရှုကဲကျွန်တော်တခုဆွဲမယ်ယေဟောဝါဆိုတာဘာသူလဲဘုရားသခင်ထာဝရဘုရားဟုတ်လားမဟုတ်လားယေရှုဟာဘာသူလဲဘုရားသခင်ပဲဟုတ်လားမဟုတ်လားဒါဆိုရင်ယေရှုနဲ့ယေဟောဝါတူလားမတူဘူးလားယေဟောဝါနဲ့ယေရှုတူလားမတူဘူးလားတူတယ်တမောင်းထဲမှာအသုံးပြထားတဲ့ကောင်းကင်ဘုရားရှင်ဘုရားယေဟောဝါဆိုတာလူစားတိခံယူလာတဲ့ဘာသူပဲလဲယေရှုပဲဟုတ်လားမဟုတ်ဘူးလားအဲ့ဒီယေဟောဝါဘုရားခမီးတော်သားတော်တရှင်တော်ဝိညာဉ်တော်သုံးပါတလို့တဝရဲဖြစ်တယ်ဗါလဲဘုရားဖြစ်တယ်ဟုတ်လားမဟုတ်လားအဲ့ဒီလူတပါးမျိုးသားတွေကနားလဲတယ်လက်ခံတယ်ဘုသောဂျူးတွေကဒီအရာကိုလုံးဝလက်မခံဘူးယေဟောဝါနဲ့ယေရှုဟာဘုရားတပါးစီးလို့သူတို့ကလက်ခံတယ်ယေရှုဟာဘုရားမဟုတ်ဘူးထူးခြားတဲ့ပုဂ္ဂိုလ်လို့ပဲသူတို့ကဘာလို့လဲလက်ခံတယ်သူတို့ရဲ့ဝိညာဉ်မျက်စိကန်းနေတယ်ကဲရှိပါယေဟောဝါဘုရားသခင်သည်ယေဟောဝါဘုရားသခင်သည်မောရှေအားခန္ဓာယတော်ထဲတွင်ရတာမရတာဘူးလား
Kandaya. Kandaya tote to him. Anni lese cha. Anni lese cha. To ledo kala a song by. To ledo kala a song by. Psito. To ledo kala a song by. Psito. PC tong aya doing Sagabio Gedi. Come on, no? PC tong aya moshi. Trilla. PC tong aya doing. Scapio Kitty. Pambio Meno. Joe Apiakin di Moshe ya. Canaya Dore doing? Any lazy jar dole do gala? Song by impido? Busy tongue I adrin cigar? Pio Kitty. Deahoya Jan Thompson Nick Sangan in a sedit. Pame. Yitaba, Yita Chanyo Yita, Diawaya Jan, Kanji Thousand Ne, 32. Thousand Ne, Sangan in a Sadi, Sam Sip Song, Hala, Sam Sip Song, Thousand Ne, Sangan in a Sadi, 15 to 21. Okay, Pame, Diao Ya Jan. Can I lay now? Well, I'll leave those in there. Need to know, couldn't let Pame. Do ya, Dwayne? ครับพี่พญาเยปัญญาเตียโกชูฤาอิเตลาลิมฤาไล่ตะล่ะฮัลโหลไล่ตะล่ะนัสโซฤาโกโกกวยเดพญาไม่ဟုတ်เดฉาซอพญาฤาโกโกกวยเดโบเวฤาไม่จောက်พูเดไม่ตีพูเดพญาฤาโกบาลุเลโกกวยปี้รอทาวราพญาเยยะโฮวาเยอัญญะโกบาลุเลนุโซเลบาลุเลนุโซเล သူတို့ကတခြားဖျားတခြားကိုယ်ွယ်ရာတွေကိုအဲ့လိုအာကိုခိုးလို့ကိုယ်ွယ်ပြီးထောင်းရာဖျားရဲ့ယေဟောဝါရဲ့အမျက်ကိုနှိုးစော်တဲ့အတွက်ယေဟောဝါကဖျားကသူတို့ကိုစိတ်ဆိုးပြီးတော့သူတို့ရဲ့ဝိညာဉ်မျက်စိကိုကန်းစီတယ်ဘာလို့စီလဲသူတို့ဝိညာဉ်မျက်စိကိုဘာလို့လိုက်လဲကန်းလိုက်ပြီးဖျားကနောက်ထပ်အသက်ထပ်ရွေးတယ်ဘာကိုရွေးလဲဆိုတော့ Let's
တို့ဖြစ်၍မရေရာသောလူမျိုးပညာမရှိသောလူမျိုးအားဖြင့်သူတို့ကိုညူစုသောစိတ်ရှိစေခြင်းက၎င်းသူတို့စိတ်ဆိုးစေခြင်းက၎င်းငါပြုမည်ဒီလိုပါဒီမှာကြည့်ဣသေလလူမျိုးတစ်ဖက်ရှိတယ်ဒါပေမဲ့ဒီဣသေလလူမျိုးကဒီ position ဖျားကိုဘာလို့လဲမယုံမသိပြုတယ်စန့်ကျင်ပဲပြုတယ် position ဖျားကနေလွဲပြီးတော့တခြားဖျားနှဆိုးဘိုးဘေးတွေမသိဘူးတဲ့ဒီထောက်တော်ဖျားမဟုတ်တဲ့ဟာတွေကိုကိုကလည်းမကိုကွယ်ဘူးလားကိုယ်ကရတဲ့ဖရားစိတ်ဆိုးလားမဆိုးဘူးလားညူစုလားမညူစုဘူးလားအဲ့တော့ဒီလူမျိုးကိုသူရွေးထားတဲ့သူထားတဲ့ original ဒီလူမျိုးကိုဝိညာဉ်မျက်စိကန်းစေတယ်ဘာလို့စေလဲဝိညာဉ်မျက်စိကန်းစေပြီးဖရားကတခြားလူမျိုးတစ်မျိုးရွေးတယ်အဲ့ဒီတခြားလူမျိုးကဖရားရွေးတဲ့တခြားလူမျိုးကမရေရာသောလူမျိုးအမျိုးယုတ်ပြီးတော့ပညာမရှိသောလူမျိုးသူတို့လောက်ကိုဖရားကအစင်တန်းမထားပေးတဲ့လူမျိုးဒါပေမဲ့အဲ့ဒီလူမျိုးကိုဖရားကသူ့အကြောင်းကိုသိစေပြီးသူ့ကိုဝန်ခံစေပြီးတော့မလုပ်လိုက်လဲရွှေလိုက်တယ်ရွှေလိုက်တော့ဒီဣသရေလလူမျိုးကဒီလူမျိုးအပြင်ဘာဖြစ်သွားလဲညူစုတယ်စိတ်ဆိုးတယ် jealous ဖြစ်တာပေါ့ဟာလေမနာလိုဖြစ်စီတယ်တော့ပေါ့လားမသိဘူးဘုရားသခင်တစ်ဖက်လက်နဲ့ပြန်လှုပ်တယ်နော်အဲ့ဒီမရေရာတဲ့ပညာမရှိတဲ့ဣသရေလလူမျိုးညူစုအောင်စိတ်ဆိုးအောင်ရွှေတဲ့လူမျိုးဟာဘယ်လူမျိုးလဲဆိုရင်တင်းနေကျွန်တော်ဖြစ်တယ် hallelujah ဂျန်တိုင်းတပားမျိုးသားတွေဖြစ်လာတယ်တော့ပေါ့လားမသိဘူးဘာပေါ့လားဒီနေ့အထိဂျူးတွေကအဲ့ဒီနာဇရက်မြို့သားယေရှုကိုယေဟောဝါဘုရားဖြစ်တယ်လို့လက်မခံဘူးလက်မခံဘူးမယုံဘူးသူတို့ကဂျီဇက်တွေအများကြီးပဲယေရှုတွေအများကြီးပဲအဲ့ဒီအဲ့ဒီနာဇရက်မြို့မှာမွေးခဲ့တဲ့ယေရှုကတော့အဲ့ဒီကနည်းနည်းလေးထူးခြားတယ်ဗါလဲယေရှုအဲ့လိုပဲလက်ခံတာလူပဲဒီယေရှုဟာကောင်းကင်ဘုရားရှင်ဘုရားလူသားတိခံယူလာတယ်ကယ်ရှင်ဖြစ်တယ်လို့တို့ဘာမလုပ်ဘူးလဲလုံးဝလက်မခံဒါပေမဲ့ကျွန်တော်တို့ကအဲ့ဒီခရစ်တော်ဆိုတဲ့ယေရှုခရစ်တော်ဖရာဟာကောင်းကင်မှာကျင်းဝတ်တယ်ဖရာပဲအဲ့ဒီဖရာကလူကိုကယ်ဖို့လူကိုကန့်ကျွေးဝစ်ကျွေးနဲ့အပြစ်ကျွေးရနဲ့ရွေးနှုတ်ဖို့လောကကိုလူစားတိခံယူကြဆင်းတယ်လို့ကျွန်တော်တို့ကဘာဖြစ်လဲမြင်လားမမြင်ဘူးလားယုံလားလားမယုံလားဟုတ်လားသင်ကောင်းလို့မဟုတ်ဖရာဖွင့်ပေးတဲ့အဲ့ဒီဝိညာဉ်မျက်စိကိုဘာအတွက်လဲဆိုရင်အဲ့ဒီယေရှုတရားကိုပယ်တယ်ယူဒာလူတွေမျက်စိကန်သွားတဲ့အတွက်ဖြစ်တယ်။သဘောပေါက်လားမသိ။ဟယ်လိုသဘောပေါက်လား။အဲ့ဒါတစ်ခုနဲ့တစ်ခုဘာလို့ဖြစ်လာလဲ။ဆက်ဆက်မှုဆက်နွယ်မှုရှိလာတယ်။ဒါကြောင့်ဂျူးကဣသေလလူမျိုးကယေရှုခရစ်တော်ကိုဘာကြောင့်လက်မခံတာလဲဆိုရင်သူတို့ကိုဘုရားကဝိညာဉ်မျက်စိကန်းစေထားလို့ဖြစ်တယ်။ဒါကြောင့်သူတို့ဒါမထောင်ဘူး။ဝိညာဉ်မျက်စိကန်းတဲ့အတွက်သူတို့ဘာမလုပ်ဘူးလဲ။နာမထောင်တဲ့အခါအဲ့ဒီယေရှုတရားကဘုသူတွေစီရောက်လာလေတပါးမျိုးသားဖြစ်တယ်ဗါလေငါတို့စီကိုရောက်လာတယ်ဘုရားလို့တာတိတ်အံ့ဩစရာကောင်းတယ်နော်အဲ့ဒါကိုနားလည်နိုင်ဖို့အတွက်သင်ဖတ်ကြည့်လိုက်ယောမဩရစာခန်းကြီး7အခန်းငယ်30ကနေစပြီးတော့ဖတ်မယ်။ယောမဩရစာခန်းကြီး7အခန်းငယ်30ကနေပြီးတော့33အထိတပားမျိုးသားတွေကအထက်ကခမီးတော်ဖခင်ရဲ့စကားကိုဘာမလို့ဘူးလဲ။နားမထောင်ရုံနဲ့မကောက်သူတို့ကသိကုန်မသိတာ။တပားမျိုးသားယေဟောဝါဆိုတာထာဝရဘုရားဆိုတာဖန်ဆင်းရှင်ဆိုတာသိကုန်ဘာမလို့တာလဲ။မသိတာဒါပေမဲ့အထက်ကအဲ့ဒါအရင်တော့ကနော်ဒါပေမဲ့အခုဘာဖြစ်လဲဆက်ဖတ်ပါယခုတွင်ယခုတွင်သူတို့နားမထောင်ခြင်းအမှုအပြင်ဆိုတာဘသူတွေနားမထောင်တာလဲဣသေလလူတွေမှန်တယ်ယူဒဣသေလဂျူးတွေဂျူးတွေကအဲ့ဒီယေဟောဝါဘုရားကိုအရင်သိခဲ့ရဲ့တန်းနဲ့ဒါပေမဲ့အခုတရားဟောရာချမ်းမှာပြောတဲ့အတိုင်းပဲဘုရားမဟုတ်တယ်ဘုရားနှဆိုးဘိုးဘေးတွေမသိခဲ့တဲ့ဘုရားကိုကိုကိုွယ်ခြင်းအပြင်ပူဇော်ပတ်တာရစ်ပူဇော်ခြင်းအပြင်ဒီထောက်ရာဘုရားအမြတ်ကိုနှုတ်ဆော်လားမနှုတ်ဆော်ဘူးလားနောက်ဆိုပြီးအဲ့ထောင်ရဖျက်စကားကိုတို့ဘာမလုပ်တော့ဘူးလဲ။နားဂျူးတွေကနားမထောင်တော့ဘူး။အဲ့ဒီနားမထောင်တော့အဖင်တဲ့ဆက်ဖတ်ပါ။နားမထောင်တော့အဖင်
Mabu mabu le, nama tong do amu apa sih? Tanaro mujengo tino di kaya terkedo sepatoni tu. Nama tong be niya jai, piyad kendi lua pangdo go tanaro mujeng akuin si sejenga lua pangdo go nama tong jeng apa sih nai? Macam nai. Tu lor kau mana ni lah, kau macam lu lah. Tu lor ramai tu. Tu lor kau macam lu mana ni lu cina. Tapi kalau tu lor kau mana ni lah, tu lor kau macam lu mau. Pihaga balu cara le, kau mau lu cara, kau mau lu cara. Tu lor lemak kena, tapi kalau tu lor lemak kena lu lah. Mau puno, pihaga balu cara le, tu lor lemak kena aw, lu cara. Macam ni. Seperti aw mah, pihaga kini. Hei. Koro absen laga, koro apo longa laga. Amin. Siapa lalu dalam mana naik di lo, cuma ji. Ha, June, terbaham juga. Pertama orang terbaham juga, nama tau. Pertama orang terbaham juga, bapa mula bule, juga balu le, nama tau ne. Habis no, tapi naucara juga bapa mula bule. Nama tahun lo, eri juye nama tahun jenjau, tapi kami udah kat Jesus lo kan sahale, pak kan sahale, pak jangan so, tapi kami udah bapio doale, puen doale, tapi kami udah wini mesi bapio doale, puen doale, di kau ni ya wini mesi bapio doale, kan doale, hobi no, kan doale, ero, tapi kami udah di Jesus lo kan sahbi wini mesi puen bo doale, di kau ni ya balu doale, na, matang ya le, apa sih go, jau doale, mesi wini mesi, kan apa sih go balu doale. Jauhlah. Aku ngaruh apa? Tapi muda nara orang nama tahu lah. Tapi tu cinta jen. Turut gua balik mulai. Balik mulai. Wenyam si pun nama pun hula. Pun mula nara orang jen. Siapa nama siapa hula. Tapi sendiri nama orang jen dan nara orang jen cara mana bawa hula le. Jesus do wenye. Bawa hula le. Tapi jom lo payaga luar ingo Jesus do petare kuen. Ngamino gua Jesus piutare nosra gua tensha zebo tu. Jesus do melage. Jenso balik hula le. Nama tahun cina, apa sih mabalu dah lalai le, cuit dah lalai le. Tahu belum dia? Kau cina tahu belum lah? Tapi cina lah. Asal orang jua piaga mabalu le, ti le, nama tahun le. Tapi kami dah piaga, mesti ibu nama tahun mu. Tapi hari juga piaga mabalu dah ulle, nama tahun mu wujud mesti mabalu dah le. Kau dah le cina. Tapi kami dah bahkan sah le, Jesus lah kansa. Hari Jesus lah jom lo, nama tahun cina gua yau de, wujud mesti pun dah le. Tahu belum dia? Tapi cina tapi kami dah piaga mabalu dah le, Jesus. Jualan, tapi apa yang dia baru jualan? Tapi macam cinta ye, jual ni kan, bapak lama le, pihak biro macam si, pun lama, na baru lama, tahun lama. Enak tu, turu baru le, Jesus do, lama lama ulah, turu tu pihak Jesus do baru bermula, pun bermula, Jesus do baru bermula. Ay Jesus do, tema turu pun lama. Ay cara pihak pihak mana gua ngah baru jualan le? Jesus piut apa? Rasau, pihak dua bawang logo Jesus piut ada sebagai tenaga buat. Adi Jesus ram lagi dua bawang nama tangan macam mana? Cukup aja, kaya. Tuh apa nama dia piutnya? Hello, tuh apa lah? Eh, ada apa? Rasau malu aku pihak piut eh, lagi siapa? Ngadi, tenau a, masih ada lumiu, pihnya masih ada lumiu apa sih? Tenau go newsu semai. Tengok saya susu semai, tengok mana lupa semai. Jule ko ini dah lalu, kalau biola mana biola? Macam ini dah lalu, news ubo saya susu mana lupa pot. Tapi kami ada kacau ni ini, balu cincang ada le. Jesus biujin, kan lah. Tahu macam dia biujin lah. Eri segago PC tahu ngaya mana moshi ko Jehovah biola. Tahu biola? Tole ya cuma Jehovah biola biola. Eri biola Jehovah Yesus sore. Luzadi, kan? Nama kan lah ulah.
ခံလာတယ်ဟုတ်ဘူးလားမသိဒီလောက်ထိဟယ်လိုဒါကြောင့်မလူစားတိခံယူလာတဲ့ယေရှုဟာဘသူပဲလဲယောဟောပဲအဲ့ယောဟောဖခင်ရဲ့ဖြစ်ကခမီးတော်တားတော်တရှိတော်တားတော်မဟုတ်ကျွန်တော်နောက်တွေကျွန်တော်သိစေအဲ့ဒါရှင်းပေးမယ်လောလောဆယ်နားထောင်ယုံမယ်ကြားပြုံမယ်မှတ်ထားခမီးတော်ဖခင်နှုတ်ကပတ်တော်ဖခင်ဝိညာဉ်တော်ဖခင်အဲ့ဒီသုံးပါတလုံးတော့အဲ့ဒါယေဟောဝါဖခင်အဲ့ဒီယေဟောဝါဖခင်တွေကခမီးတော်ဖခင်နှုတ်ကပတ်တော်ဖခင်ဝိညာဉ်တော်ဖခင်တွေကနှုတ်ကပတ်တော်ဖခင်ကနှုတ်ကပတ်တော်ယေဟောဝါဖခင်ကယေရှုဆိုတဲ့နာမည်နဲ့မလောက်လာတာလေလူစားတီးခံလာတာသဘောလားမသိဘူးဟယ်လိုသဘောပေါက်လားအဲ့ဒီယေရှုဆိုတဲ့နာမည်နဲ့လူစားတီးခံလာပြီးအသေးခံမြုပ်နှံအသွေးသွန်လောင်းထမြောက်တဲ့အေးဝင်ကလေးတရားကဘုသူတွေရတာလေတပါအမျိုးသားတွေရလာလားမရလားဟုတ်လားရလာတော့ငါတို့တီကနွေတော်သားဖြင့်ဖျားမျိုးဖြင့်ဖြစ်ကြလေဘာမျိုးဖြစ်လာလဲဒါဆိုဘာနဲ့တထန်းနဲ့ဖြစ်လာလဲဒါကြောင့်မလို့ဂျူးနဲ့ဗာလဲတပါမျိုးသားနဲ့ဆက်ဆက်မှုရှိလားလားမရှိလားဟုတ်လားအဲ့ဒီမောရှေကိုစပြောဒီလှုပ်ဝက်ချက်ကဒီမှာရှိတယ်နောက်နေ့ရှင်းမယ်အဲ့ဒါလို့ဝချက်ကဒီမှာရှိတယ်။အဲ့ဒီမောရှေကိုစပြောတဲ့အရာဟာနောက်နှစ်ပေါင်း1500ကြာတဲ့အခါမှာဘုသူအဖင်အကောင့်ထဲပေါ်လာလေ။ယေရှုအဖင်ဘာဖြစ်လာလဲ။အကောင့်ထဲပေါ်လာတယ်။နော်။အဲ့ဒီရလို့ဝချက်ဒီမှာရှိတဲ့ဘုရားပရင်ပြုတဲ့လို့ဝချက်ကိုနောက်နေ့မှာကျွန်တော်ဆက်ပြီးတော့ဆွေးနွေးမှာဖြစ်ပါတယ်။ Okay ။ဆုတောင်းရအောင်နော်။အပဖကတော့ကိုယေရှုတင်တယ်။ဒီနေ့အတွက်နာမတော်ကိုချီးမွမ်းပါတယ်ဘုရား။ဒီညနေအတွက်ကတော့ကိုယေရှုတင်တယ်ဘုရား။သာသမီတွေတယောက်ချင်းစီရဲ့တက်တာတဲ့ကိုကိုရောဆက်လက်ပြီးစကားပြောပါ။ဒါရှင်သောဝိညာဉ်တော်ဖြင့်ကိုရောလင်းပေးပါ၊လမ်းပြပါ၊သွန်သင်ပါ၊ပြည့်ပြည့်ပါ၊ဖွင့်ပြပါ။ကိုရောဖွင့်ပြခြင်း၊သွန်သင်ခြင်း၊ပြည့်ပြည့်ခြင်း၊လင်းပေးခြင်းကိုမြင်တွေ့စေပါ၊ခံစားစေပါ။အရာအလုံးဟာဘုန်းတော်တွေဖြစ်စေပါဖျား။တမန်တော်ဝိတ္ထုကိုအခြေပြုပြီးတော့မှကျွန်တော်တို့ဒီနေ့နှုတ်ကပတ်တော်လေ့လာလက်ရှိပါတယ်။ဝိညာဉ်တော်ဖျားကအရောက်တိုင်းကိုဆက်လက်ပြီးတော့မှတမန်တော်ကြီးအသက်နဲ့ဆိုင်တဲ့အလင်းကိုဖွင့်ပြပါဖျား။အဖတမန်တော်ဝိတ္ထုရဲ့အနှစ်သာရနဲ့တမန်တော်ဝိတ္ထုအပ်စင်ကိုယ်တော်ဖျားရဲ့အကျံစီတော်အလိုတော်တန်ရှင်တော်ဝိညာဉ်တော်ဖျားပိတ်သိက်တကိုးကိုကျွန်တော်တို့အထဲထဲမှာမြင်သာလာပါမည်ကြောင်းကိုတော်ကိုယ်တိုင်သွန်းလောင်းတော်မူပါပနူပါရာကလီတုစ်ဝိညာဉ်တော်ဖျားကိုတော်ကိုယ်ကျွန်တော်တို့လိုအပ်ပါတယ်ပါရာကလီတုစ်ဝိညာဉ်တော်ဖျားကိုတော်ကိုယ်ကျွန်တော်စာငတ်ပါတယ်တောင်းတပါတယ်ကိုရဲ့ပိတ်သိက်ကိုရဲ့အသက်တော်ပိတ်သိက်ကိုရဲ့အသက်တော်တကိုးကိုသာသမီအရောက်တိုင်းရဲ့အပေါ်မှာဘေးမှာကိုတော်ညွှန်းလောင်းတော်မူပါကိုတော်သွန်းလောင်းတော်မူပါအရောက်တိုင်းဟာလာမယ့်ပတ်ထဲမှာတရရဲ့၌ဝိညာဉ်တော်ဖျားကိုယ်တော်နှိုးစော်တဲ့အတိုင်းပါရာကလီတုစ်ဝိညာဉ်တော်ဖျားရဲ့တုတ်ထီခြင်းနဲ့အသက်တော်ပိတ်တဲ့အသက်တော်တကူကိုခံရပါမိအကြောင်းကိုတော်ကိုယ်တိုင်သာသမီအရောက်တိုင်းကိုသွေးဆောင်တော်မူပါဖျားအရောက်တိုင်းရဲ့ဝိညာဉ်ထဲမှာကိုတော်ကိုဆောင်ကတောင်းတတဲ့စိတ်တဘောကိုတော်ထည့်ပေးတော်မူပါဖျားဘုန်းတော်တွေဖြစ်စီပါကြားခဲ့ရတဲ့နှုတ်ကပတ်တော်ကိုတော်ဆလုတ်တဲ့နှုတ်ကပတ်တော်တွေကိုတော်ကိုယေရှုတင်တဲ့ချိန်နဲ့တတမှုရလုံးစုံလက်တော်နဲ့ပြန်လည်အနန္တနဲ့အသက်ရှင်ခြင်းမြတ်တဲ့အရှင်သခင်ယေရှုဖျားနာမှာ၌ချီးမွမ်းအနန္တကြပါ၏ဖာအာမင်နှုတ်ကပတ်တော်နဲ့ရောက်တိုင်းအတွက်ဘုရားကောင်းချီးရှိပါစေ